အဲ့တော့ကျွန်တော်တို့သွားတတ်တော့ဆိုရင်ဒါတတ္ထဖြစ်အဲ့တော့အဓိပ္ပာယရတော့ဆိုအဓိပ္ပာယအပြင်လူတွေကဘယ်လိုသိတာရောရေနဲ့ပတ်သက်ရင်လူတွေကဘယ်လိုအထိပ္ပာယ်နားလဲတာရောမြေရေတွေပါလေပို့စီးတယ်အော်သွားဘယ်လိုခွေးလိုက်ရောစီးစင်းအဲ့အဲ့ဒါလေးကသွားကတတ္ထစီးစင်းရအဓိပ္ပာယထညနေတိုင်းပြေးလို့ချင်းတတ္ထကဘယ်လိုနားလဲအောင်ပြေးလို့ချင်းအဓိပ္ပာယထအဲ့တော့သွားလေးအောက်ကနိုင်တာထား စီစိန့်အော်ဂါလိုင်းဒါဒါလူရင်းလေးဤသိခြင်းလူရင်းလေးဤသိခြင်းလို့ရှင့်အဲ့တော့ဓာပစ္စည်းအဲ့နဲ့မဟုတ်ဘဲတဲ့လူတွေပြောနေကြနားလည်နေကြအဲ့နဲ့ပြင်ပြီးအဓိပ္ပာယ်ရထားလို့ခေါ်ရတဲ့ရေသွန်းမှုမြေသူမဘယ်သူမှမပြောရေဆီးမှုပြောမှနားလည်ရွေးတယ်ပြောလားဗျာ ကိစ္စံဒီကိုစစ်စစ်လက်တော့ဘူးပေးလိမ့်ရင်အဓိပ္ပာယတာဖြစ်သွားသည်။ဒါဒီဘက်ကြလေးမှာဥဒကေနဲ့ကိစ္စံဒီဝိပတုနှလုံးပါတယ်ဝိပတုရင်တော့ကုန်တော့လို့ပြီးနေကြဖြစ်တယ်မှန်တယ်။ဒါမှမဟုတ်ဒီလိုမျိုးတတ္တိမေနှစ်ပုတ်တူလာတဲ့အခါမှာကျတော့သတိထားရတယ်။စေပုတ်ကနာမနာဖြစ်နေတယ်။နောကုတ်ကကိမ့်နာဖြစ်နေတယ်ဆိုလို့ရှိရင်အဲနာရင်းမတူဘူးကွာ။နာမနာဆိုတော့တရက်ရေတရက်ဥဒကေဆိုရေတရက် ဉာဏ်နေတော်ရဲဆိုတော့ကိမ့်နကိမ့်နဆိုတာကြိယာအဲ့လိုတတ်တမီချင်းတို့ดูရဲရှေ့ပုက္ခဒရတ်ဖြစ်ပြီးတော့နောက်ပုက္ခအတိုင်ကိမ့်နိုင်ဖြစ်နေဆိုလျင်အဲ့ဒါလက္ခဏာလိုယူရတယ်ခင်ဗျာအနုဝါကြမျိုးလဲတိကြားရှာမျိုးသာရှာမျိုးတဲ့အထက်မှာသူပါတယ်간ောဝါကြတိကြားရှာမျိုးတဲ့ရှာမျိုးတဲ့ဝါကြမျိုးတို့အဲ့ဒီအရှိမှရေးပြထားပြီးခင်ဗျာအဲ့ဒီနေ့တော့ဒီဒီဆာမျက်လာလေးပဲနည်းနည်းပြောပါမယ် ကိစ္စံတေကိုစစ်စစ်တတ်တော့ကိုပေးလေရင်တဲ့အတိပ္ပယတ။ဟောစနုစောက်တယ်ပါမော်အဲ့မှာတကုနောဩက္ခသတိရွတ်လာဗျာ။တကုနောဩက္ခသတိ။ဩက္ခသတိမှာဂါငယ်နှလုံးစင်ရမယ်ဗျ။တလုံးကအနက်မရှိဘူး။အနက်မရှိတာဖြောက်ပြရတာ။တကုနောဩက္ခသတိတကုနောငဲ့ဒီဥ အထက်တို့ဖြစ်စစ်တိသွားဤအထက်တို့သွားဤဟောတတ်တတ်တာအထက်တို့ငဲ့အထက်တို့သွားတယ်လို့ဘာလို့မပြောဘူးငဲ့ဆိုလို့ရှိရင်အထက်ဆိုရင်ပြန်တက်တယ်လို့ပြောလာပြီဟောဥပ္ပယစစ်တိပြန်တက်ဤအဲ့ဒါဆိုလို့ရှိရင်အိဗပါရတာအခုဟာဦးဇင်းတို့တူရောပါဠိတွေအကုံဆောင်တော့မဟုတ်ပြီအဲ့နှစ်ပါအကုံဆောင်တဲ့ဘဝတွေရောက်နေလို့လုံးပြတာတကယ်အလုပ်ကြီးကက်လို့မဟုတ်ဘူးဒါလို့နားလည်ပြီတော့ဖတ်မှာဆိုရင်ပြောမှာဆိုရင်ုံစရာမကောင်းတော့အောင်ပေါ့အားကြီးတွေရမှာလို့မျိုးကြီးကတော့ဝိသုကလုံးဖတ်တူခက်လာမှာ အဲ့တလူရီသိကြကြနားမယ်လည်းပဲရှောက်ကြလို့အဲ့ခက်တာပဲဗျနားလည်လွယ်လွယ်လေးအဓိပ္ပာယရထတနည်းတာတုတတ်တော်ကရိယာဝါစနိအညီဓာတ်တည်ကရိယာများကိုဟော၍တာတနီယေဝပစ္စည်းရောနေအညီပစ္စည်းဒီလဲတာရဏအနက်ကိုတော့ဟောသည်ကာရကအကြက်ထားရုံးလို့မပာဘူးဖြစ်နေတယ်အားကြောင့်မို့လို့စတ္တာရီအရိယတ္တ္ဆာနီပို့ပို့ပါလိုက်တွေ့လားဗျာ တစ္ဆာလေးပါးကိုသိတော်မူတာတော့ကြောင့်ဖျားမြီပါသည်ဆိုရင်အဲဒါအဓိပ္ပာယ်ပါပါရတွေ့ပါဗျာ။ဘာလေးပူလာတာတော့ဆိုတော့ဘု္ဓစတိဆိုတဲ့ဝိจุពုတ်အပြင်သာဒ္ဓရိအရိယတစ္ဆာနည်းဆိုတဲ့တစ္ဆာလေးပါးတို့ကိုဆိုကံမှုအပူပါလာတာတွေ့လား။အဲနာလေအဓိပ္ပာယ်ရတာပဲ။အဓိပ္ပာယ်ရတာဘေးပေါ်အဲ့လိုဒါမျိုးအဓိပ္ပာယ်ရတာတနည်းလို့ပြောတာလားဗျ။ဒါဆိုသတ်တတ်တတ်အဓိပ္ပာယ်ထတာပြောနေတာ။ဘာလို့ပြောမှမတူဖြစ်နေလို့ဗျာဆန်းသားနေ။တိတိခေါက်ကပြောပြနေတာ။ viene la vende yaw long ta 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 aibha la chang na na pe na be ti de wa ma pyo cha da bo a lo myo le he lo sa ri ya khit de lu phyet la de you know, so at nat ne lai lu ma mi ong phyet la a lo sai ma gao lu de lo de ta long tin a song mi me naw tha sya cha sa le ma lu api be bia a lo nei da yei tin tin nei da saung lu be na kan na mo khu u ze lu kain ma kain mya da da kha ma kain mu bia le da a lo lo le ku ku nei da a lo myo le phyet ong lu bo အခုမှပဲကိုစင်းတို့ဒီဒုတိယနေ့စောက်တယ်ဆိုလို့ချင်းတနေ့လုံးဖတ်လို့တုံးမပေါက်ကြအောင်အဲ့လိုဖြစ်မလို့ဝိရုကတော့တော့ဖတ်တယ်လို့ဖတ်နိုင်အောင်တော့ပေါ့ဖတ်ကများနေရကြိတ်ကများနေရဟောမင်းကအမြင်လွယ်ချားတယ်တိနာလွယ်တယ်ဒီလိုစုမျိုးမရဘူးဖြစ်နေလို့အဲ့ဒါကြောင့်မင်းတို့အဲ့တော့ဒီညံကောင်းတဲ့ထဲပါလာမှာဗျညံကောင်းကကိုဘဲစိတ်ချမ်းသာမှာပေါ့ဘုဆုံစာရီကတော့လောမှာအများကြီးညံမလိုက်နိုင်ဘူးချက်ပြိစတဲ့ပြင်ပမိတတ်တယ်ဆိုစိတ်တွေကပြတ်မလို့ဒီဒုတိယနေ့ဆိုတာမေးစရာမလိုဘူးမေးမှ ငု <pad> ံခ <pad> ျင်းနေရဖြစ်ုံနဲ့အဲ့တော့ပထမနေ့ရလည်းမနိုင်ဘူးဒုတိယနေ့ရလည်းမနိုင်ဘူးလို့ဖြစ်မှာစိုးလို့အဲ့တော့ဒီမျိုးပါဆိုမှာပဲဒီဆရာတော်မ်းမှာဆရာတော်မ်းဆိုတာပြောမယ်ဆိုလို့ချင်းအတန်းကြီးတို့အတန်းများတို့ဒီလိုမဟုတ်ဘူးစီကန်းအမဲ့ဆုံးအတန်းပြောမယ်ဆိုလို့ချင်းရံကုန်မျိုးကဘုရထောင်မျိုးနေလို့ပေါ့ဘုရထောင်ဟိုကောင်လဲဘိုရူအဒီကောင်လဲဘူဘူလေးကြီးပဲပြရဘူကြောင့်လဲငါတို့တို့ခူကြောင့်လဲဒိုးတက်တယ်ဟိုဖျောက်တဲ့အတန်းတက်တာတော့မဟုတ်ဘူး ကို့ရဲ့ပြောတော့လေဟိုမှာအထကရာအာပေါ်ကြပါပေါ်ဖို့ပြပါဆိုဖတ်ကြည့်တဲ့ခဲ့သူ့အပေါ်တွေတက္ကရာအလိုလည်းမဖို့ပဲ ਨੇ ဟောတမျိုးဟိုမှာကြတော့ဘူးမူတော်ဘာရဖြစ်နေဟိုမှာအထကရာအာပေါ်ကြဒီမှာကို့အလိုကြအာပေါ်လျှောက်ပေါ်ထားတာပါလုံးပါပဲ ਨੇ လို့အဲ့တော့ဒီစာရင်သားတော့ကြတော့ဟာအတိုင်းဆုံးငါမဖို့တတ်ဘူးဘယ်ဘောရမလို့မပြဘာမှမပါတာဟိုသူကကြတော့ဟိုဘက်ကဆောင်ကြီးကြီးပြီလို့မေးတာသူလည်းအလို့ရတာမဟုတ်ဘူးအဲ့လိုကြီးဟာနောက်တက္ကရာပါဠိအဆုံးဖြတ်တွေလာကြည့်ပါလား အတတဒဏီတီကဤသူဆိုသောကြောင့်ပဲဘ රු တဒဏီတီချက်လို့တော့မရဘ රු မှလည်းမကြည့်မှုမချက်ဘူးဟောတဲ့သာအိုးကြီးကြည့်ပြီးတော့လောက်တာဟောမချက်တဲ့လူအဲ့ဒါကြီးလွားလို့တာအဲ့လိုမဟုတ်ဘူးရိုးရိုးဓာတ်ပစ္စည်းနဲ့ပဲသုံးပြခံရတယ်ကိုသင်ခဲ့တဲ့သရေင်းနဲ့သုံးပြခံရတယ်အဲ့လိုဘိုးလိုအပ်တာတွေပေါ့ဤသူသူဆီကသို့သောကြောင့်ဆိုသူဆီလည်းတရားမချက်တာမဟုတ်ဘူးဗျာအဲ့လိုမျိုးလေးပေါ့အဲ့မှာဆိုင်သားတွေကခက်တယ်လို့ခင်တယ်စီးကမ်းမေ့တယ်စီးမက်ကမ်းမေ့မေးတယ်စီးမက်ကမ်းမေ့ပြေလာတာအဲ့လိုတွေအဲ့လိုလည်းနားလေရ တကယ်တက်တယ်လည်းမဟုတ်ဘူး तू อะမတက်လို့လည်းဘာမှဖြစ်ဘူးအဲဥဆုံးတို့ဒီမှာဒါတွေမလုတ်တဲ့အခါမှာဆောင်ခွဲတွေမလုတ်တာကအရေးမရှိစာတွေဘယ်သူမှမလုတ်တော့ဖျက်မျက်စောဖျက်ပရိပတ်တာတယ်ကိုကွယ်သွားမစိုးလို့မိဘ့ဘမှာမျက်လုံးကြီးရှိပါလည်းနဲ့မျက်စိကွယ်နေတဲ့လူဖြစ်မှစိုးလို့စာကြည့်ဖြစ်အောင်လို့သူတို့ဟာတွေကိုတိုက်ဖြတ်တော်လှန်နေအောင်လို့တ भी တော့ကြားနေမသင်ငယ်လုပ်ပြီးခဲ့တာဗျာဘာမှခလုံးမဟုတ်သူတို့အယူဆတယ်လွယ်လေးတွေရိုးတော်ကလေးကလေးပဲသမိုင်းရေးသားတော့ပဲတဘောထားတာဗျာ အဲ့မြက်ဆော်ပြရတရားကိုဖတ်ဖြစ်ပြုတ်ဖြစ်အောင်လို့တော်တော်လေးတော့လုပ်ပေးတာပဲ။အဲ့ဘက်ကိုဒီတော့ဦးစားပြေလုပ်ပေးတာ။ဆံကွေးကိုဦးစားပြေရမလို့ဒါမြက်ဆံကွေးဆိုလည်းလွယ်လေလေ။မျိုးဆိုလို့ချင်းအဲ့ဆားသာတော့ကောင်နဲ့အေးမအောင်တာပဲ။စာရင်တည်းတီးမှအွန်လိုင်းလာလည်းမဟုတ်ဘူး။ကိုကကိုယ်ပဲကြိကြက်ပြီးလုပ်ပြီးအွန်လိုင်းလာဗျအတိုင်း။ဒါတော့မှစာလို့ထားမလို့ကော။အဲ့လောက်ຫນွယ်တယ်လို့ပြောချင်တယ်။အဲ့တော့မှခရယာခေစကြီးကြက်နေရမှသူဒီအတွက်ဒါတပြုတော့ဂျားဝင်ပြေလုံးပြရတာ။အဲ့လိုခရယာခေစကြီးမဟုတ်ပါဘူးဆိုတဲ့အကြောင်း အဋ္ဌိပယရဒသို့အဋ္ဌိပယရဒတို့သမဟုဝနိတိယလှည့်ခဲ့တို့သဘေးလရဗျာဘာမှမမှုဖြစ်နေမှာဆိုလို့အဋ္ဌိပယရဒတော့နံပါတ်၁အချက်ကလူ riline နားလည်နေတဲ့အဋ္ဌိပယနဲ့ပေးတာဟုတ်လားဗျာဟုတ်ဟုတ်ရေစီးတယ်တို့ဝဲပေးတာရေသွတ်လတ်တော့တို့ဝမ်းမေးဘူးအဲ့ဒါနံပါတ်၁နောက်အဋ္ဌိပယရဒဒုတိယတနည်းကတို့မေးတဲ့ပုတ်ဒီဓာတ်နဲ့ပစ္စည်းပါတဲ့အတွက်ဓာတ်နဲ့ပစ္စည်းအဲ့ကလေးပဲပေးနိုင်တယ်ပစ္စည်းရဲ့တာဒနည်းေဝပစ္စယောတာရဏအဲ့ဘဲပေးနိုင်တယ် ဟုတ်လိုတခြားမပြေးနိုင်နဲ့အဲ့မပြေးနိုင်တဲ့အဲ့အတွက်ကြောင့်ဘာလို့ရတော့အောင်ဆိုတော့ဒါမှမဟုတ်အတိတ်ပြန်နာမယ်လို့သိတော်မူတာတော့ကြောက်မြတ်စွာဘုရားမြည်ဆိုတော့ဘာတိမန်လည်းမသိချဲကန်းလားទីတာလားငါးနာမမသိတာလားအတိတ်ទីတာလားဟိုးမြမပြူទីတာလားအလူတွေအရက်အတိုင်းထင်လို့မဟုတ်ဘူးသစ္စာ၄ပါးទីတာတွေ့လားဘုရားအဲ့တော့ဒီទីတော့ငါဘုရားမဖြစ်ဘူးကွာဘုရားမဖြစ်ဘူးတဲ့ဘာဖြစ်တော့အောင်ဆိုတော့ငါအတိတ်ဘဝတွေသွားမြင်နေတယ်ပုဂ္ဂိုလ်တတ်ဘဝတရားမမြင်ဘူး တရားဆ no, ိ <ari> na, means, ုတာနေတ္တတ္တဓမ္မာနေတ္တတ္တနေစီဝသဘာဝတရားဆိုတာဘာလို့ဏကဏ္ဍနေကဏ္ဍနေစီဝသဘာဝလူတွေကတတ္တဝါကိုကြည့်ပြီးတတ္တဝါလို့သိတယ်မြတ်စွာဘုရားတတ္တဝါကိုကြည့်ပြီးတရားလို့သိသွားတယ်အမှန်ကွာဆိုရင်တွေ့လားဗျာမရှိဘွားလည်းမြင်တယ်ကွာတတ္တဝါလည်းပဲမြင်တယ်မありゃမြင်30ဘုံမြင်တယ်ကွာဟိုဘဝဆုတဲသေးလေးရနေအသူရာကြီးတွေအတိကဘာလို့ရှိတဲ့အသူရာကြီးတွေငါမြင်တယ်ကွာအဲ့ဒါနဲ့တတ္တဝါတွေပဲတရားမမြင်ဘူး30ဘုံမြင်တယ်တော့လည်းပဲဘဝဒိဗ္ဗစကုညာန်တော်လည်းပဲဘုရားရှင်ဖြစ် ဝတ်တည်လို့မខောသေးဘ <Wow. S 1> ူးဒီနေ့ဗုဒ္ဓေခနာနဲ့ကြွပြောင်းလာလို့ဗျာယာဝကိမင်အစမေဘိကခဝေဧဝံတိပရိဝတ္တံအိမေသူသရုသူအရိယသစ္စေသူဧဝံတိပရိဝတ္တံဓရဒတာကာရံယထာပုဒေညာနာတဒနာနတုဝိသုဒ္ဒာဟောတိနေဝတာဝဟံဘိကခဝေတွေ့လားဗျာသာတိဝေကေလောကေသမ္မာရေကေတာပြမေကေတတ်သမနာပြမဏီယံပစာယသာတိဝမနုဿာယအနုတရံ အဘိဓမ္မာတံပါတံဘုတ်တေအနုတ္တရံတံဘုတ်အနုတ္တရံတံမာတံဘုတ်တေအဘိတံပါအဘိတံဘုတ်တော်တိပြစင်ညာတိအဲ့လိုလေငါဖះရလို့ဝမခံဘူးကြက်ဒါပြန်အဲ့ကျတော့ဘာတိတာရောဆိုတော့မတိเสียတူနေပြန်အရားတွေတိတာပဲဖះရည်လားတန်တရားဖြစ်မှတွေ့လားပဲကအနုတ္တရံတံမာတံဘုတ်တေအဘိတံဘုတ်တော်တိပြစင်ညာတိငါဖះရလို့ဝမခံဘူးနေဝတာวะနေဝဝမခံဘူးကြက်အဖះရတော့ဝမခံပဲဥစ္စံတော့ဂျားနေဝန်ခံမေးနေလားဟာစေဘတိတာဖះမို့လို့ อ่าเมมภาพปฏิราพญาหมูโลก็จาตาวงคันนะจูว่าหมูไม่คันอะเจ้ารออธิบดีอ่ะรู้นี่พี่พุทธดิรีบุทธรอตัสสาลีบาติเหรอพญาพญาก็ติอ่ะบาติล่ะร้องสร้อติบากูติกาลูนี่กูล่ะโน่นเลยมาเลยกาลุนุโน่นก็กามการกะแท้ไลไปจุล่ะพญาสัตตารีอริยะตัสสานีเดี๋ยวจะละผัดจิงเนาะสัตตารีอริยะตัสสานีอริยะฤดีติเดตัสสาจุล่ะพญาปุรุษฌณีเกลียวเด နုံနာပြစ်စီကတက်စောကိုစီကိုစီဘာတိတိမှန်နေတယ်လို့ပြောတယ်ဥတုစံတို့ရဲ့အတိအသေးသောမူသားတွေကိုတက်စာတော့ထားတယ်တက်စာတို့တော့ပြောတာမဟုတ်ဘူးလေအရိယာဖြစ်စင်တယ်နဲ့တက်စာကိုပြောတာ ਆ လေတွေ့လားဗျာဒါကြတော့ဥစင်းတို့လောကလိုပြောမယ်ဆိုဒါကြီးကဇပွဲပဲမှန်တာပဲအင်္ဂလိပ်တို့ပြောတာဒါတိပဲမှန်တာပဲအဲသူတို့ကလည်းသူတို့မှန်နေတာပဲအတိအသေးသောတက်စာတွေခေါ်တယ်တွေ့လားဗျာအဲတော့ဒီအရုပ်ကန်ကြီးလဲဒါပါရောအဲသူတို့ကဒါဇပွဲတလုံးဖြစ်ပါသည်အင်္ဂလိပ်ကလည်း this is a tibbe တော်နေရဇဘွယ်တလုံးဖြစ်ပါသည်เนี่ยသူတို့ပြောอ่ะမှန်နေရမှာသူว่าသူว่าတော့พญาทอมเนี่ยดาบาร้องสุดတော့โดดสุดอตันกว่าโอเคงีนโลยะโลล่ะอตันพอปูล่ะครับดาอยู่เค้าบอกว่าสุดเอ๊ะอันน่ะนี่อ่ะอ๋อမှန်နေရမှာฤาษีอ่ะไอ้โลอริยะဖြစ်เสินเนี่ยเนี่ยติสสากูติมาพุทธะだซะรู้จริงกูก็เลติสสาติกูเลบาเวรพุทธะเว้ยพญาဖြစ်เสินเนี่ยเนี่ยเตียรี่บ่เว้ยอ่ะပြောว่าเอ๊ะตัวโหลမျိုး ကာရကဒီဓာပ္ပစီမှာကာရကအကရကဆိုတော့ပုတ်တယ်မပေါ်လင်ဘူးအဲ့ကျပေါ်လင်အောင်ထည့်ပေးတာဘာလို့ခေါ်တော့အဓိပ္ပာယထားရပါလားဗျာအဓိပ္ပာယထားအဲ့ကျတော့ပူရီတော်ဝိจุဆိုမယ်ပူရီတီတီပူတိဘာလဲတော့ဝိจุဆိုတာဘယ်လိုလဲဟာကျုပ်ကဗကတိတတ်ကုပ်ကျုပ်မသိဘူးမကွဲဘူးဝိจุဆိုပြီးတကတိတက္ကူတွေမှာဗကတိဘုတ်ဆိုပြထားတယ်အခုစုံဘာမှစဉ်းစားကြမရှိဘူးပြက်လာဗျာအခုကျွန်တော်ပူရတို့ဆိုတော့ ပူရီလို့ဒါဆိုတာတကယ်ကပူရတက်လားပူရတက်လားပူရပါလားပူရဆိုရင်အသေးပဲသမီးဖြစ်သွားမယ်နော်ပူရဆိုရင်နန်းတော်တို့မြို့တို့ရှေ့တို့ဒီလိုအသေးပဲဖြစ်သွားမယ်ခင်ဗျဒါပေမဲ့ပူရဆိုတာပြည့်စုံတာတွေ့လားခင်ဗျဟုတ်ပူရဆိုတာပြည့်စုံတာအဲ့မှာပူရီမှအီလိပါလိမ့်လို့ပါခင်ဗျဟုတ်အီလကရိုက်နေလား ကရိုင်နေတီလာကတားလားကတားဟာတိတူပြောနေဘာလို့ကတားလို့ပြောတာရောကတရီပရတပဒံပရတပုဘုတ်တိဝိပတ် ਨੇ ပြောထားလို့ချင်းအဲ့ဒါကတုတာရနာကိုပြတာတွေ့လားဗျာပရတပုဝိပတ်တိ ਨੇ ပြလို့ချင်းဘယ်ပရတပု ਨੇ ဝုဂျိုဆိုဆိုဘာလို့ပြတာရောကတုတာရနာအနှက်ကိုပြတာတွေ့လားဗျာဒါမြန်အထက်ကရာဆရာကတိ ਨੇ ဖွင့်ပြတာလား နောက်ကအ ah, ီတာပစ္စည်းအီတာပစ္စည်းကတုတာရဏမှာတတ်တယ်လို့ပြတာလားဘောမော်လားဗျာအတိုင်းပြတာလေဗျာဟာတူအားတို့တိတိမဖွင့်ရင်ကျုပ်တို့ကတုတာရဏတော့ဘယ်လိုသိနိုင်မှာမလို့ဝိဇိုလ်လည်းမဖတ်ဘူးပဲနဲ့ဘယ်လိုလုပ်ပါတာရဏ ਨੂੰ သိနိုင်မှာမလို့ကတရိကေဘာလဲတော့ကတရိကေကိကိပစ္စည်းတိကတိကရာမေးမေကတရိကတားအနေကတိကရာမေးမေနော်ຕະလုံးလည်းဟိုင်းအီတာပစ္စည်းຕະလုံးလည်းပြောတာမဟုတ်လားဗျာ ABC ရေကလ ah, <okay. S 1> ေ si းကလေ ja o, းလ si ားဘ e ာသ ah, <okay. S 1> ာတရနာတဲ့ရောဘာသာတရနာကတ္တရိကိတ်ညွှန်လာတွေ့လားဗျာတူသူဖွင့်ပြမသိတယ်ထင်မှဆိုလို့နော်အဖွင့်ပြပဲသိချင်ကတ္တရိကိတ်တွေ့လားဗျာပစ္စည်းမြင်ယုံနဲ့သိတယ်အဖွင့်မြင်မှဦးဇင်းတို့သိတဲ့ဘဝရောက်မှဆိုလို့ပစ္စည်းမြင်ယုံနဲ့အဲ့လိုသိရမှာလားအဲ့ဒါဆိုရင်အီတာပစ္စည်းဒီကိစ္စ၆ပစ္စည်းလည်းပါလားပါပါမပိုင်ကိတ်ပစ္စည်းမပိုင်ကိတ်ပစ္စည်းကိတ်ပစ္စည်းနဲ့ဘာသာတရနာတော့တရနာဟုတ်လားဗျာသဘောပေါက်လား အဲ့နောက်တစ်ခုလောက်စည်တာဗောဒါမျိုးတံပရဏသာရဏအပာရဏသာရဏတွေရောတဲ့အဲ့မှာတံပဓာနံတဲ့အမတံပဓာနံဆိုတော့အမဒါရတဲ့ရှင်ဘုလားရှင်ပါတယ်တံပဓာနပုတ်လေဒါတတ်ပါတံပဓာနိစရုတ် ठी တဲ့တံပဓာဒါရတဲ့ရှင်ပါတဲ့တော့စရုတ် ठी စရုတ် ठी ဆိုလို့ရှင်တံပဓာနိစရုတ် ठी ဆိုတော့ဘာသာရဏတံပဓာနသာရဏအဲ့နေရာမျိုးမှာကျတော့ဟာဒီမှာဆေးဒီမှာတိပါတယ်ကျောက်ကတုတာရဏယူမလာတော့နေဦးမယ်တော့ နမေဂိုတံပရမာရဒုရလပါရေတံပဓာနီစတုတ်တိစတုတ်တိဆိုရင်ဘာသာရဏတော်ဇီဝဉာအားဖြင့်တိနဲ့ဖွင့်ရယ်တိနဲ့မဖွင့်ဖွင့်ကိစ္ဆာ၆ပြည့်စီရလွှဲရင်ဂျံတဲ့ကိပ္ပစီတွေကကတ္တာအ ਨੇ ဝါကတ္တုတာရဏအ ਨੇ ၃နှစ်၄မျိုးရှိတယ်ဆောင်းဝဲမှာကတ္တာအ ਨੇ လို့၃နှစ်ရှိတယ်ကတ္တုတာရဏအ ਨੇ လို့၃နှစ်ရှိတယ်။ဒါမှမဟုတ်တို့ကဇီဝဉာအားဖြင့်ကတ္တုတာရဏအ ਨੇ လို့၃နှစ်များလို့တို့လုပရတယ်။ငယ်လက်ကြီးမှာကြတော့ကတ္တာအ ਨੇ လောက်ဆိုရရတွေ့လားဗျာဘုဇနုမကတ္တုတာရဏအ ਨੇ အော်တာရဏ၅ပါး ਨੇ ဆိုရမှာလို့ အဲ့ဒီဂျန်လာအဲ့တော့ပူရာကပူရာဝိဇ္ဇူဆိုပြီးပကတိဓမ္မကွဲရင်ဝိဇ္ဇူကြိတနည်းဒီတော့ဘယ်လိုသိခဲ့တုန်းဆိုတော့ကိႀဝိဇ္ဇူလောအာချပုတ်အချကိႀဝိဇ္ဇူဆိုတာကြည့်ရတာမဟုတ်အာချပုတ်ကိုပြန်ကြည့်လိုက်တာဗုဒ္ဓေါဆိုတဲ့ဘုဒ္ဓတတ်ကိုအာချပိုင်းထဲမှာဘုဒ္ဓတတ် ਨੇ ဘယ်လိုကြီးခဲ့တုန်းအာချပုတ်ဗု္ဓစတိဘယ်လိုကြီးခဲ့တုန်းဗု္ဓစတိသုံးနံပါတ်ကိုပြောမယ်ဆိုလို့ရှင်တော့အဲ့ဟွာပုတ် တိဝတိတော်ရောဗောဟုတ်လားဗျာတိဝတိတော်ရောတို့မှာပါတယ်အိုင်ဒန်တိဗတီးတို့ဘု္ဓစတိတို့ဩစတိတို့အဲ့ဒါမျိုးလားဟုတ်လားဗျာအဲ့ဒါမျိုးပြီးပါတယ်အဲ့တော့မှဘု္ဓစတိတို့ပါရတယ်ဟုတ်လားဗျာဒါကြောင့်မို့ကုပ္ပိယုဆိုတာခြေရတာမဟုတ်ဘူးအချက်ပုတ်လေးကိုခြေရကြီးလိုက်အလယ်ရဣတိထက်လိုက်ဘု္ဓစတိတောဘု္ဓစတိအဲ့ဒါဝုၱဂျူဝတ်တွေ့လားခြေတော်လို့လားဟုတ်ပါဘူးတိုးတော်ဝုၱဂျူဆိုပြီးပဂတိပုဒ္ဒုတ်တဲ့မြာဟုတ်လားဗျာအဲ့မဲ့ပူရဒတ်ကိုပဂတိပြောင်းပူရာလို့ကြီးရတာ မနီကာရိုက်နေတိဤကာရိုက်နေပစ္စည်းပါလာလို့ချင်းဒီအခဏနာပြောတာပေ Brussels, ါ့အဲ့ဒီဓာတ်တစ်ခုမှာကတန်းနှစ်ခုဖြစ်နေတယ်တွေ့လားဗျာကတန်းနှစ်ခုဖြစ်နေတယ်လူသိရဥပမာပြမြတ်စွာဘုရားပြောတဲ့ဗုဒ္ဓမှာကာရိုက်နေပစ္စည်းပါပါတယ်ဆိုရင်အဲ့ဒီဘူးဓာတ်တက်မှာကတန်းနှစ်ခုရှိတယ်တိတူနှယောက်ဖြစ်နေတယ်ရှင်ရဟောတဲ့မြတ်စွာဘုရားကလည်းသိတယ်နာရယ်ပရိသတ်ကလည်းသိတယ်နာရယ်ပရိသတ်သိလို့တဲ့တော့တော်တော်မှာတက္ကရာဖြစ်ကုန်တယ်ဟုတ်လားဗျာမသိဘူးဟိုជីညိုတဲ့စိတ်တွေပဲဖြစ်ပြီးတော့납္ပိပဲရောက်မှာပေါ့ ตุ่น e, ันฑ okay. ุต the ักขะมัคขฑันตักขะฑันมัคขฑันไม่นาละตื้อไม่သိဘူးพะยะนามาเลาะบาหลีเปี้ยไม่ไม่သိဘူးだเมจีญูเรอะအတွက်ตักขะฑันเนี่ยนับผิวเมเป้เลยเมไอ้เตียนนาเรอะอาจูเลยอ่ะตุละเปยะอ๋อทีนี้เราพะยะบอกเราพะยะตัวตบออกไปมัคขฑันปุรุษเซนอภิเษกหล่มยอดเริย่ะไซกูเป้เลยเมตุละเปยะอ๋ออุเซนรู้จะพูดแล้วนะเมสไซกูเป้เลยเมหละเปยะอ๋อเป้เลยเมตอเตียนนาเรโซละอาจูนะမျိုးยะเรตักขะฑันมัคขฑัน လာပြီတော့กัวธรรมาศัยပြီတော့กัวလုံးမနေဘူးအဲ့လိုလဲသွားခြေကန်းထုမနေဘူးအမှန်ရှင်အမှားပြောမှာပဲအမှန်ရှင်အမှန်ပြောမှာပဲဟုတ်လားဗျာအဲ့ကောအမှန်ချာတဲ့လူဆိုတော့မှန်းဂျူမယ်မှန်းဖယ်မယ်ဒါပဲဗျာမုံလုံးမုံမနေဘူးသောပေါ့လားဗျာအဲ့လိုလဲနားရယ်ကိုရင်လည်းပဲမြတ်စွာဘုရားပိဋကတ်တီကိုရောက်အောင်ဖတ်တယ်ပိဋကတ်သုံးလုံးနဲ့အကုန်ဖတ်ဘူးလေအဲ့လိုမျိုးလိုက်ပြီးတော့အကုန်ဖတ်တာဗေဟာအပိုက်ကငါနဲ့တည့်မလို့ဟိုကလူပေါ့ဗျာဟင်းနေတဲ့ကိုလိုက်မြကြီးတူလို့ကိုဟင်းရောက်နေစမှာမြကြီးလေးတဲ့မြကြီးလေအဲကြိုက်တဲ့ဟင်းနဲ့ပြောလို့လက်မြကြီးဟာအဲ့ကြတော့ လိုက်မြည်ရောငါးအုပ်နဲ့စားမြည်အဟာရငဖေးသုံးနဲ့စားမြည်တော आ, ်တို့ပေါ့အဲ့ထဲမှာကိုကြိုက်တာယူရေးတယ်လို့ဟေ न, ာလာပြင်လိုက်မြည်တယ်ပြည့်တဲ့သုံးပုံမှာအဲ့ထဲမှာကိုကြိုက်တာတလုံးမဲယူလားတလုံးမဲယူလားဗျာအဲ့တမှာဒီကအကျဆောရောနမရူပမိဝတိလောကေအနေညော့လောကေမင်းရဲ့ခန္ဓာလောကကြီးရဲမှာနမရူပမိဝတိနံနဲ့ရုပ်နှစ်ပါးတာလျင်အထိရှိတယ် အနှင်းညော NaN ညုံနှစ်ပတ်အလိုထား၍တခြားသောပုဂ္ဂိုလ်သတ္တဝါသူငါတစ်ပါးဆိုတာလုံ့ဝတ်လုံ့ဝတ်မရှိလို့ဆိုတော့ဒါကအားရလိပဲໃຊတာအဲ့လိုလေးပဲစိုက်တာလေးပဲဂင်နေတာပဲ။အားမကြည့်တာတော့အများကြီးပဲပြည့်တဲ့သုံးပုံလုံးပဲ။ဩော်ဟုတ်သားပဲလို့က NaN ညုံဒီကိုကားလို့ထင်အထင်ကြီးမရှိနိုင်ဘူးအထင်သေးစိနိုင်တယ်အထင်ကြီး။သွားကြည့်လိုက်တော့လည်းပဲဂင်ကြီးတော့လည်းမာကြောကြောကိုယ့်လက်ထဲနဲ့တူတူပဲကားစာပြောတာဒါရင်မော်ရမျက်နှာကွာမမျက်မအောင်ကွာငါငါထွန်ခဲ့တဲ့လက်ထဲနဲ့တူတူပါပဲလို့မတတာတာပါပဲ။ အဟောဘဘူဘနဟူမဆနအတ္တကြားတော့ငါလေဤပေါင်းအဲ့တံထွက်ပါရဲွာတူတူပါပဲလို့ဟုတ်လားဗျာဘာမှမဟုတ်တော့သွားအထင်ကြီးအထင်သေးဖြစ်နေလို့ပြောတာနားလားဗျာအဲအတံမဲလို့ပြောတာလားရုပ်ကိုရှုပြတာလားမရှိပါဘူးရှင်ဟောဘလုံးကတောကပိတိကငြိမ့်လုံးကစိတ်မဲမရှိနဲ့လဲဘာမှမဖြစ်ဘူးစိတ်နဲ့လဲဘာမှမဖြစ်ဘူးအဲ့လားအေးအေးကျင်းလေးနေရတာပေါ့အဲ့လိုမျိုးပိတိကအရှာရတာဒါပြေပူရေတိကာရိုက်နေပါလာလို့စဉ်းနေနေဆိုရင်အဲ့မှာဓာတ်တစ်ခုမှကတားနှစ်ခုဖြစ်နေတယ်တွေ့လားဗျာ တကယ်ဘုဒ္ဓတရားတို့ကမိတော်မူတဲ့မြတ်စွာဘုရားဆိုတဲ့ကတ္တာလေးရှိဝိနည်းတတ္တဝါတွေတရားနာကြတဲ့တတ္တဝါတွေဆိုတော့ကတ္တာလေးရှိတယ်တွေ့လားဘုရားအဲ့လိုကတ္တာနှစ်ခုရှိတဲ့နေရာမျိုးမှာကာရိုက်နေထဲတယ်တွေ့လားဘုရားကာရိုက်နေထဲတယ်သဘောပေါက်လားဒီမှာလဲပဲပူရိတိပြည့်တယ်ပြည့်တဲ့ထက်မှာပြည့်တဲ့ထက်ကကတ္တာ၂ယောက်ရှိနေတယ်တယောက်ကဘသူရောဆိုတော့ပူရိသောယောက်ျားတွေ့လားဘုရားဒါမှနောက်တဲ့ယောက်ထဲပြည့်တယ်မာတာပိတုတွေ့လားဘုရားအမေးအဖြေဟာတဲ့တော့ మేవే အဖေဖရာလည်းပဲစာနာပြီကွာဟာကားလေးမွေးပြီကွာဓမ္မရီထောင်းနေတာကြီးလာတော့သူ့မြန်ဆယ်သူ့မြန်ရည်ကွာဟာသားဆူအမွေပြည့်ကျင်းညာပါပဲစောတော့ကတားလေးမွေးလို့ဓမ္မရီထောင်းနေတာပဲကွာငါအဖေဖြစ်ပြီကွာငါအမေဖြစ်ပြီကွာနဲ့ဟောသားဆူမွေးရောမှာတခွရရဟုတ်လားဗျာအဲမာတာပြည့်သူတကယ်အလူပြည့်တယ်မဟုတ်ဘူးတကယ်ထင်နေမသူတို့တွေ့လားဗျာအဲလူလေချွင်းချက်လေမှတ်ကြပါဦးလို့ပြောတာဟုတ်လားဗျာသူ့အတူမွေးကစားမှာအလူပြည့်လို့အထအော်ရာတွေကိုပြောတယ်သဘောပေါက်ပါလားဗျာဒါပြည့်အဲပူရမှာ အလိုပြည့်တာကမိဘဘာလဲတော့အလိုပြည့်နေတာမိဘအလိုပြည့်စေတာကယောက်ျားအလိုပြည့်စေတာကယောက်ျားဘယ်ရောက်ပါလဲဟုတ်အဲမှာယောက်ျားတည်းအလိုပြည့်စေသူနဲ့ပြည့်သူနှစ်ယောက်တွေ့လားဗျာအဲ့လိုကတန်းတစ်ခုပါလာချင်းကြောင့်အဲ့တော့ဦးဇင်တို့ပူလေးတီးလိုကာလေးနဲ့ဆိုတာအဲအဲ့တော်လူမှအဲ့ဒီမှာလဲအဆုံးနာလိုပေါ့ဝတ်ကြမှာအပြည့်စုံထည့်လို့ချင်းရင် โยภกวะวินยัตตติสัททาริอริยทัสสานิพุทธิติติบพโดอ๋อพุทธิติติบพโดอ่ะวินยัตตติโหลထည့်လိုက်ပြီဆိုလို့ရှိရင်เนาะပြန်ထည့်ပြန်မယ်เนาะโยภกวะวินยัตตติสัททาริอริยทัสสานิโพธิฑิติติบพโดတွေ့လားครับวินยัตตติโหลป่าละรู้ล่ะป่าละครับเอ้าတော့ဘုရားတိမရတော့ဦးမှာโยภกวะရေวินยัตตวะเนี่ยຫນ້າရောက်ဖြစ်နေပြီလीဟုတ်ครับအဲ့တော့ဆိုလို့ရင်โพธิฑิติติเสดឲ្យတွေ့လားครับဟုတ်ครับ တိတာကဝိနည်းတတ္တဝါတွေတိသွားတယ်။တိစီလာကမြတ်စွာဘုရားတိစီလာတွေ့လားဘုရား။မတူးနော်။တိတော်မူတတ်တော်រုံးကမှန်တယ်အဲ့ဒါကမြတ်စွာဘုရား။ဝိနည်းတတ္တလူပါသွားရင်တိလာတာကဝိနည်းတတ္တဝါတွေတိသွားတယ်တွေ့လားဘုရား။ပြောင်းသွားတယ်။ကားလိုက်ဖို့ပြောင်းသွားရင်ဥစင်းတို့ပြောတယ်ကတားပြောင်းသွားတယ်။အဲ့တော့ဥစင်းတို့ကတိစီဆိုတဲ့နေရာမှာဥစင်းတို့ကအဲ့မှာဘဒုတိသွားတာတုံးဆိုတော့ဘုရားတိလာလို့ပြန်မောမှဟုတ်။တိစီဘုရားကတိစီလာတိသွားတာကဝိနည်းတတ္တဝါတွေတွေ့လားဘုရား။ကောင်းမြန်ယူရတယ်နော်။ အလိ ang, ne, o, i, ုတမတော ay, ah ်က <sait> ာရိုက်ပုံးနဲ့간ဟုတ်ဖို့တူမှာဆိုဦးစောအောင်တော့အောက်တည်းတောက်လျှောက်လဲလို့ပြောတာဗျာဒါတော့အချမ်းမြျိုးပြတယ်မှာပူရီဒီကာရိုက်ပုဖြစ်နေလို့အဲ့တော့ပူရီဒီဒီပူရီတော်ဟုတ်ဝိဇုတွေဆုလိုက်ပြီဝိဇုဆုရတဲ့အခါကျတော့ပူရီကာရိုက်ပါတယ်ကာရိုက်ပါဆိုဘာအူပြည့်စင်မှမသိဘူးတွေ့လားဗျာဒါကြောင့်မလို့နောက်ကကာကပုတ်တွေလာပြီမာတာပိတုနာဟဒယံဗါလဲတော့မန္တရမန္တရမိဘာတို့ဤစိတ်နှလုံးကိုဟဲ့လားဗျာတားလိမွေးတဲ့ဟိသို့ပြောရတော့ပြောတာ မိဘာတို့ဤစိတ်နှလုံးကိုတဲ့ပြလားဟုတ်ဗဲအဲ့ဒါဓဝစီလက်ပါလားမပါဘူးမပါရက်ပုတ်ပုံမလို့ဟောအောင်มาကြည့်လက်အဓိပ္ပာယရထားတယ်တွေ့လားဟုတ်အဓိပ္ပာယရတာတဲ့မာတာပိတုဏမိဘာတို့ဤတာမီပုတ်စာကြဏိ ਨੇ ပြောရင်တနည်းစာကြဏိ ਨੇ ပြောရင်တန်ပံပုတ်တနည်းပြောရင်သူ့အောက်ကအတာရကပုတ်တွေ့လားဗျာဟုတ်မာတာပိတုဏတာမီပုတ်ဆိုရင်ဟဒဉာတန်ပုတ်တွေ့လားမာတာပိတုဏကတန်ပံပုတ်ဆိုရင်ဟဒဉာကတန်ပံဒီပုတ် ဒီဒုတိယနေရာစာကြမ်းမှာသုံးတာเนาะဟုတ်ပါဆတ်ဆတ်မှာကြာတော့တာမီတန်တို့စာကြမ်းမှာလည်းသုံးတယ်။ညာတဲ့နေရာမှာအိလို့ပေးပြီဟဲ့ဆိုရင်ဘရောခံမှာတန်ပံလို့ဘရောမှဟိုဟာတာမီလို့ဘရောမှပြောဘူး။တန်ပံပုတ်တန်ပံတန်မာနေပုတ်တို့ပြောတယ်ဟုတ်လားဗျာ။ဟုတ်။ဒါပြန်တန်ပံကိုဟာတဲ့နှလုံးကိုဆိုတော့ကမ္မကာရကပုတ်တွေ့လား။ဟုတ်။အဲ့လိုကာရကအကကာရကပုတ်တွေเนี่ยဖြစ်ဆွတ်မှာအဓိပ္ပယ်ပေါ်မဲ့ဆိုရင်ကာရကအကကာရကပုတ်တွေပါဖြစ်ဆွတ်ပြီးတော့ဘာသာပြန်နာကိုဥจุထဲမှာရှိတဲ့ပုတ်ပို့တွေကိုဖြစ်ဆွတ်ပြီးတော့ဘာသာပြန်နာကိုအဓိပ္ပယ်ရထ အဲ့ကောနံဘုတ်ပုံနေတာနော်ဘု జు ဘယ်နံဘုတ်ပုံနေတွေ့လားဗျာအဲ့တော့အသေးပါရထာတောင်းနနာနဲ့ပြောမယ်ဆိုရင်ဘာဝဋ္ထာတောင်းဝန္နာအနဲ့ပေးမယ်ဆိုလို့ရှင်ဘီဘာတူဤစိတ်နှလုံးကိုဟုတ်လားဗျာအဘီဘာတူစိတ်နှလုံးမတူတော့သက္ကလုံးတစ်လုံးမြည်ထားတည်ဘုအနဲ့ပေးလို့ရေးတာတော့အနဲ့ပေးရဲ့လိုဖြစ်လာတယ်ဗျာဒါပုတ်တွေနံမလေးတက်ပြတယ်တရားတွေဖျားတော့မလို့ဦးဇင်းလုံးက ถ้าสมัยหูกงก็การะกะอกากะปုတ်สรุสิเองปุรีติยะกริยาโพ่ถูกละเปล่าครับกริยาเดิมมาแล้วปฐมากริยาเนี่ยอาชัจกริยาเดิมมาบ่าวอาชัพโพ่ถูกละเปล่าครับเออแล้วหูดับพิสีควบมาส่วนปุระฑะกาไรณีพิสีติพิสีบ่าวเรดโหประมาณนี้ติวิบัดပြောล <Ha an. S 1> ่ะลิปุระฑะกาไรณีพิสีติวิบัดเข้าล่ะเปล่าครับไอติชินล่ะ ဒါအရဆိုလို့ချင်းအဲပူလီတော်เนี่ยတွဲလိုက်အောင်အောက်မှာတွဲထားတာကြည်ပူလီတော်อ่ะလေပူရတ်တတ်ပဲဒါမျိုး तू อ่ะပူလီတော်မှာကားလိုက်နေရမတွဲရဘူး तू जातो ជីနေရတွဲလာဗျာအဲជីနေကားလိုက်နေရជីနေရတွဲနောက်ကအိဒပစ္စည်းတွဲလာဗျာနောက်ကအိဒပစ္စည်းကိုအာချပုမနောက်ကတိနဲ့ရေးထားတွဲလာဗျာနောက်ကအိဒပစ္စည်းကိုအာချပုမဘာနဲ့ရေးထားတော့တိနဲ့ရေးထားလားတက်တုတာရနာလုပ်ပြလာလား ဟာတိဋ္ဌိဋ္ဌာန်နဲ့ဘာလို့ကတုတာရနာလို့ပြောတာရောကတ္တရိပရဒတ်ပဒန်ကတ္တနဲ့ကတ္တနဲ့မှာဟိုပရဒတ်ဘုရားတက်လို့ဟုတ်လားဗျာဒါပြန်တိဝီပနဲ့အထကရာကဖွင့်ပြတာလားဣဒပစ္စည်းကတုတာရနာလို့ဖွင့်ပြတာလားအဲ့ဒါနှစ်ပုံလိုက်ုံပဲလေဗျာဟုတ်လားဗျာအာပူရိပူရိဒီတိဖြင့်ဟောပူရိတော်နဲ့ဣဒပစ္စည်းတိကတ္တနဲ့နဲ့တသရုတိသိစေပါသည်ဟောပစ္စည်းရဲ့အနဲ့ပြုတ်လားဗျာကိပစ္စည်းရဲ့အနဲ့နော် တတိယပစ္စည်းတော်ရင်ဒုတိယမြောက်ပစ္စည်းအနဲ့ဖြစ်ရင်းရောက်ဒုတိယပစ္စည်းရထာတောင်းဝန်နနာဘာတော်လုံးဗျာဒုတိယပစ္စည်းရထာတောင်းဝန်နနာရပါလားဗျာဟုတ်ပါတော့တတိယဘေးမှာဘယ်လိုမှစာမျက်နှာလူသေးတယ်နော်လူသေးတော့အမှသုနောက်ကသုနောက်ကရေးထားပေါ့တတိယနောက်ကလည်းအကြောင်းလုပ်သေးတယ်ဗျာကတုတာရဏပြ ကတုတာရနာပြတိနေဖွညာလားကတုတာရနာပြတာလားကဲဒါဆိုအထကရာမကြည့်ဘူးပဲအထကရာကြီးကတုတာဘယ်လိုတွေ့နိုင်မလဲကြည့်လားဗျာဒေါက်တရသေးနဲ့တော့တရသေးနဲ့တော့ဆိုတော့ခါကျတော့ကတ္တရိကိဗါရဲတော့ကတ္တရိကိဒါမြဣဒပစ္စည်းရဲ့ကိစ္စ၆ပစ္စည်းလေးပါလားမပိုင်ဘဲတည်းပါတော့ကိပစ္စည်းလေးပါတယ်ဆိုရင်ကတ္တရိကိအတုပ်ကိုထောက်ပြီးတော့ဘာလာရနာတော့ရပါလားဗျာ အဲ့တော့တရကြမ်းအားကုတ်လိုက်တော့တွေ့လားအစိုးရပူရီတီမှတီဝီပတ်ထက်ကြမ်းအားကုတ်လိုက်တော့တွေ့လားဗျာအာမကူပဲဒီတိုင်းပြောကြည့်မယ်အာမကူပဲနဲ့အဲ့ဒါလည်းတရလည်းမတက်ဘူးထက်ကြမ်းတွေတလုံးမှမကြည့်ဘာလို့သိနိုင်နေတော့ဆိုလို့ချင်းကဲအဲ့ဒါဆိုဦးစင်းတို့ဒီလိုပြောမယ်ကြည့်အဲယောက်ျားတီသွားဤနော်ယောက်ျားတီပါတဲ့တော့သွားဤချစ်ကိတုံးတော့ချင်ချင်များတော့ဗျာဦးစင်းတို့ဒီခေတ်ကြမ်းမှဟိုစပင်းဒီပေါ်လာနောက်တခါဆိုင်ကလေး အာရီအကူမလေးနေတပည့်ဖြစ်လာထာလားဗျာရှ िख စ်ကိုပဲပြန်ပြီးတော့ကြည့်လိုက်အောင်ပွားဣ၆တောင်းနဲ့ဘယ်နဲ့သွားတော့၆တောင်းနဲ့နည်းနည်းချမ်းတာတဲ့လူကအဲ့ဒီလဲနေသွားတယ်မြင်းလဲလို့ဘာဟုတ်လားဗျာအမြင်လဲတို့ကယထာလို့ပြောတာတို့ကတကယ်ယထာကြီးမဟုတ်ဘူးအခုဦးဆုံးတို့ပြောရဲယထာမဟုတ်ဘူးအဲ့ဒီယထာနဲ့သွားတယ်မြင်းလဲလို့ပြောတာလားဗျာဒီကောင်မြင်းလဲအဲ့၆ကောင်မြင်းလဲတခါကျတော့ဈေးရရကြည့်စင်းနေလူတွေပုံများတော့ခါကျတော့၄ကောင်၅ကောင်နေမတက်နိုင်တော့ဘူး ແນ່ບໍ່ລົ້ນລາວຊະມຽນເລດເລດດະກອງແນ່ຊୋແກ່ນຫນໍ່ຫັ້ນລະໄປອາດີຄືມຽນມຽນເນຍຈະວ່າຫນະຫນແອກຸດຸຈີ້ດາບໍຫນະຫນກັນຊູ້ດາບໍມາດະກອງແນ່ຍົງວ່າດາຊິເກດຕົງອ້ອຫຼຸໄປປ່ຽນຍົງວ່າດາສູ່ລະອະແລ້ວດີອະຕານີ້ກະປາລະຫູວ່າຈະວ່າຕາອີ່ພີ່ນ້ອງກົ້ມແນ່ຍົງວ່າດາສາຊາອຸເຖັດດີມາຖືກລະໄປມຽນເລແນ່ຕົວລະອັນອົເວຢາຫນີນັດຢິນແນ່ຕົວ ရှ a, la, la, a a e ya, ိပြင်လားတတိယလားတတိယလားကらいလားကらいဒါဆိုတော့ไอ้600เลี้ยต้อพู่อย่างด้วยอาจารย์เดียวนี้เพิ่นหนีบ่ล่ะกらいเนี่ยเล่สู่ทาบ่ล่ะรู้บ่ล่ะอะด่าสวยอะกะรณตาธารณะตุ๊ละเปียอะรู้ติเนี่ยนะตุ๊ละเปียบะเรอตรณะตาภาระณะตุ๊ละเปียน้อละตะมาကိုการกะโหลเปียวเด้ออะซุนการกะใบไม่การกะหมอกูละตะมาโอเลยบะรู้พอเด้อการกะการกะสู่รา ပါဘလို့တက်တော့အင်းဆောက်တက်လာဆောက်တက်တယ်ဘီလုံးလောက်တက်လာလောက်တက်တယ်တက်တက်တက်တည်းနဲပါဦးလာဒါမြကာရကကရောတီတီပါရာပါဟာသူကလောက်တက်လို့ငါလောက်ကျောင်းလို့တူတူမပေါငါလောက်တက်တယ်သူပြောထားလာဗျာဟုတ်ပြီလောလောက်တက်လာလောက်တက်တယ်အဲလောက်ဝေးဆန်းမှာဘယ်လောက်ဝေးမြပြီလာဗျာဟုတ်လောက်တက်တယ်သူပြောဦးလာပြောပါတယ်ဒါလည်းအမှကိုတော့ဘူးအဖွင့်နေလဲမကြည့်တော့ဘူးသူကဒါဆိုရင်ကရောတီတီကာရကောဒါဆိုရင်ကာရကောဒီတရာကျောင်းကိုလည်းမမိဘူးအထကရာအဖွင့်လည်းမမိပဲနေ ဘာသာရနာလည်းပြောမယ်ဆိုရင်လုတ်တက်တည်းလုတ်တက်တော့ကြောင့်အင်းစောက်တက်တော့ကြောင့်ဒီလိုလုတ်တက်တော့ကြောင့်ဇဝဲလုတ်တက်တော့ကြောင့်လက်သမားမြည်ဤတွေ့လားဗျာဟုတ်လုတ်တက်ဗလားဟုတ်ဘာမှမมีဘဲနဲ့တဘာဝောက်ပြောရတာနော်ဟုတ်အဲ့လိုလဲရတယ်သဘောပေါက်လားဗျာဟုတ်အဲ့လိုလဲရတယ်ဤတရနောကရထားပေါ့ဤတရနောကအเจ้าကျန်နေမှလားဟုတ်ဟုတ်အဲ့တော့နံပုတ်နဲ့ပေါ့နာမလင်္ကာထပေါ့ရောက်ကြပြီဆိုတော့ခဲအဲ့ဒီကောင်ကို တတ်နဲ့ပြိုးမယ်ဗျာတတ်တထပြိုးမယ်ဗျာပြည့်စည်တက်တော့ယောက် जा သည်ဘာလဲတော့ပြည့်စည်တက်တော့ယောက် जा သည်အစ်မတွေရေးထားရင်တော့တတ်တရာပြည့်စည်ရာတဲ့နော်ဓတ်ကပြည့်ပြစ္စည်းကစည်တက်တွေ့လားဗျာဒီကစီအိသားကတက်တွေ့လားဗျာပြည့်စည်တက်တော့ယောက် जा သည်တတ်တရာအတိုင်းပြည့်စည်ရာအတိုင်းပြီးခြင်းယောက်အဲ့ဘာနဲ့တော့တတ်တထတွေ့လားဗျာပြည့်စည်တက်အထ iyaki ဘာတော့ တတထပြည့်စည်တဲ့အုပ်ကယေရနောတတထအိုက်စီရတတထကြာအပုပ်ပူထဲတော့မယ်ဗျာပုပ်ပူလားမာတာပိတုနာဟဒယံလားမာတာပိတုနာဒီနေ့မှတော့မာတာပိတုနာတို့နာမိဘတ်ကြီးနဲ့ယူထားတာနော်ယေရံကဟဒယံထောက်ပြီးတော့တောင်မီပုပ်နဲ့ယူလာဟဲ့လားဗျာတကယ်ကသူ့ကိုမပူရေးတီမှာအလူပြည့်သွားတော့ကတ်တာတွေ့လားဗျာအလူပြည့်သွားတဲ့ကတ်တာတခုဗျာ ဒီမှာဟတ်တန်အောင်ထောက်ပြီးတော့တံမြီနဲ့ရေးလာတာဗျာအဲကတားနှစ်ခုကယောက် जा ရေအမေအဖေရေတွေ့လားဗျာဟုတ်ဟာတတ်တတ်ထတော့အဲ့ဒီကတတ်တတ်ဆိုဒီဘက်ကအဖို့ဟိုအဓိပ္ပါရထားတယ်မိဘတို့ဤစဉ်နှလုံးမူထဲထိုင်ဘာဖြစ်သွားမလို့ဟုတ်တယ်ဆင်းပါဒီမှာအဓိပ္ပါရထားလို့ရေးလာတွေ့လားဗျာအဲအဓိပ္ပါရထားလို့လက်သေးခွင်းတာပို့ဒီတတ်တတ်ထလို့လက်သေးခွင်းတာပို့ဘယ်ទីပြင်းရင်တတ်တတ်ထရို့ဘယ်ទីပြင်းအဓိပ္ပါရထားရို့ဘယ်ကောင်ပြေးလို့ရှင့်နာမလင်္ကာထရို့ဟုတ်လားဗျာ အခုနမှာယောက်ျားသူတို့ရေတာတွေ့လားယောက်ျားသူရအဲ့ဒါနာအဲ့ဒါနာမလင်္ကာထတွေ့လားဗျာယောက်ျားသူရအဲ့နာမလင်္ကာထပြည့်စည်တတ်သောထဲ့ရင်တတ်တထမိဘတို့ရဲ့စေနေလုံးကိုပြည့်စည်တတ်တော်လို့အစ်မရမာတာပိဒုနာဟဒယံညီပါထဲ့ပြရင်အဓိပ္ပါယထနားမလားဗျာဆောင်းမွေးမှာအများတိုင်းပြနေတဲ့တတ်တထအဓိပ္ပါယထအများလဲရှိဗေဥမအပြင်ဝိဟာရံအကြောင်းကိုကာရာပိတိပြုစေ၏ ตุรันเปรละล้วละเปียวุยารันจองกูการาณีปิรีเสยอิอัจฉิเนกะอะดัยเปรละล้วละเปียปิ๊ดเลยซอน้ามาเลยดิขิกะจะจองละตะมาดิจองลงเนบาเรตองจองสောက်ทาสောက်ลงเปียล้วละเปียตอการาพีดิสောက်ลงเสยอิการาณีปิรีส่องลงเสยอิบาเน่เพ็ดว่าเหรอไร้บายะไร้บายะจาตออะจองสောက်ได้อัจฉะมาน้าเลยล่ะเหรอล่ะเปียปิ๊ดเสยอิซอบามะมะน้ามาเลยล่ะเหรอล่ะเปียดาเจ้ามะรู้ไอ้ตัตตะทะอธิเบมะบ่อูดาเจ้ามะรู้ မိတိပ ouais no? ုတ nah ်မစို့အိဓိပ္ပယ်မပေါ်လို့ရှင်အိဓိပ္ပယ်ရတနောက်တနည်းရှိတယ်လူမှတ်ပါဟုတ်လားဗျာအာတတ်တတ်တ္ထအိဓိပ္ပယ်ရတရပါလားဗျာဟုတ်ပါတော့ဒီနေ့အနဲ့နဲ့ပတ်သက်လို့ပြောပြတာနော်ဟုတ်ဒီဒီရလေးရေးထားတဲ့အတန်းလေးတစ်ဖြည်းဖြည်းတို့ဥချပြသွားမယ်ဒါပြိအိဓိပ္ပယ်ရတနဲ့မြပါတယ်လူတွေသိတဲ့လူတွေနာလည်နေတဲ့အိဓိပ္ပယ်နဲ့ပြောတာတို့မျိုးမူရင်ဓာပိစိဓာနဲ့ပစ္စည်းနဲ့အပြင်ဓာနဲ့ပူရတရဲ့အနဲ့ပြစ်ပစ္စည်းအပစ္စည်းအနဲ့နေဤတာပစ္စည်းအနဲ့ကစေတတ်တွေ့လားဗျာအဲ့ဒါလေးပေးရင်တတ်တထ ပုတ်ပူတွေပြေးလို့ရှင်ရင်အဓိပ္ပါရတာတော့ဘောင်လာပြရအဲ့ဒါဘုရားမျက်ဆောင်မမှာအများရင်းတွေ့ရမယ့်ပုဆာလေးကြီးကဲအဲ့ဒါပြမနေလွတ်တော့မယ်နော်လူတဲ့နေနေနဲ့ကြည့်အောင်ဒူးရဲနေကိုနားလေအောင်နားထောင်မှာဒူးရဲနေနားအောင်နားလေလာပြရဟုတ်ကဲ့ဦးဇင်းတို့ဖတ်ပုံဖတ်နည်းရတဏှင်ကိုဖတ်ပုံဖတ်နည်းရစာရပုံမျိုးဆိုင်ရောဖတ်ကြည့်တော့တိတိနေနေလေးပဲရောက်တယ်ပြရညံလေးတာပေါ့အဲ့နားမလဲပြသွားဖတ်လို့ပြရနားလေပြခဏလေးသွားတယ်ဦးဇင်းအဲ့ဒါတိုးတိုးကိုညံထက်အောင်လုပ်ကြည့်ရတယ်အဲ့လို นั่นเลยยังแท้ล่ะเว้ยพี่หมูยิงแท้เสียไม่รู้สึกอ่ะอุซนก็จริงๆว่ะล่ะแกตะบื้อรอไอ้บีชิเดียวนี่ไปรอโหตู้ไล่เนี่ยอ่าตันดงนี่ล้วยล่ะเว้ยตันแท้ล่ะตันดงล่ะนะไม่ก็ตันดงอยู่ล่ะเว้ยอ่ะต้งนี่ล่ะอ่ะเราอัดอัดถွင်းเนี่ยตึงกงเนี่ยแท้ไล่เนี่ยอัดถွင်းเนี่ยตึงกงเนี่ยแท้ไล่เปลี่ยนทุจิได้เบ็ดเนี่ยโหฉုံแท้เนี่ยล้วยล่ะเว้ยตึงกงเนี่ยแท้อ่ะล้วยล่ะเว้ยหมูยิงเนี่ยไม่แท้ป่าวพี่นั่นแหละล่ะเว้ย တွင်ကုန်တဲ့အထက်ကံကတော့အဆို့တဲ့တွင်ကုန်တဲ့အထက်ကံကလိုထက်လာတယ်။အဲ့ဒါလိုနားလိုက်အောင်တင်ချနိုင်ပို့ချနိုင်နားထောင်နိုင်တဲ့အားရှိလာယူဆိုလို့ရှိရင်ညာလည်းထက်လာတာပဲတောတူထက်လာတာ။ဝိဘာသာရတဲ့ဘဘူးမှမထက်တော့ဝိဘာသာရတဲ့မြေကွာဟာပူရီတော့ဘာသာပိစုခွဲသံကွာဥဝဲဒါပဲပြည်။ဦးဇနုပ်ပြောတိုင်းလုံးမရဘူး။ဓမ္မဆွေချာယူသံကွာဥဝဲဒါပဲပြောတဲ့တွတ်လာပဲ။ဟာတော့မှဓမ္မဆိုတာဩဒီသစ္စာလေးပါးကိုပြောတာဆက်ချာဆိုတာလေပတ်တာလေတယ်ဆိုတာပါဇတ်မှာယူတက်လာတော့တိတက်လာတာစိတ်ထဲရလက်တိတက်လာလေပါဇတ်ကလည်းယူတက်လာလေအဲ့တော့လေလေလို့ပြောတာ น้องบ่ติดล่ะครับเนี่ยล่ะพี่อ่ะซะว่าอะต้งนี่สิบ่ดิก็เลยอะต้งแม่ดาเมนดูละเล่ละอ้าก้านน่ะบ่เล่ละอ้าก้านเนาะน้าเล่ละอย่างตัวแท้ล่ะไปไอ้ทางมูยบ่แท้เสียบ่รู้น้าล่ะพี่อ่ะเออเดี๋ยวเราดูนี่เนาะตกคู่ต่ออ๋อครับเฮ้ยเปลี่ยนตามกันอาร์บออึสนี่หยอกต่อไปอาร์บอพอได้อาการมาทีนี้เราหว่าပြောดองอ๋อบอสรเปลี่ยนบ่อึ အာဘောတောင်နနာလည်းအဲ့တို့တို့မေးတယ်ဗျာတောင်နနာဆိုတာကထာနဲ့တူတူပဲဖွင့်ဆိုတာဟ ला ဗျာတောင်နနာစီပါကြတော့အာဘောလိုရေးတာလေအမှန်ကကထာရဲ့ရှိမှာအဋ္ဌရရှင်အာဘောဆိုတာအဋ္ဌပဲတွေ့လားဗျာအ нэт ကိုဖော်ပါလို့ပြောတာတွေ့လားဗ ார ဲ့တော့အ нэт ကိုဖော်ပါလို့ပြောတာအထကရာဆရာမကြည့်ဖဲတဲ့တောင်မှာကိုယ့်အကူအ нэт ဖော်နိုင်ရင်အထကရာဆိုတာတော့ညာပြတာဖြစ်ပြီဗောဗျာအထကရာမကြည့်ဘဲနဲ့တောင်မှာကိုယ့်အကူအ нэт ဖော်နိုင်ကြဲတော့သူတို့ပြောမှမကြည့်မင်းသားတွေ့လား မင်းနန္တပုတ်တာနန္တပုတ်သူတို့အင်္ဂလိပ်မှာ compound noun ဆိုပေါ့ခေါ်ရပြပေါင်းစပ်နာမ်ပေါ့တမတ်နာမ်ပေါင်းစပ်နာမ်လို့ခေါ်အဲ့နပုတ်ပေါင်းထားပြီအဲ့နပုတ်ပေါင်းထားခါじゃတော့သူတို့ဝိပံမြေဗျရှေ့ပုတ်မှာဘာဝိပတ်တတ်တုံးလို့ဝိပံမြေဝါဝိပတ်တတ်မြေလို့ပြောတာနော်ဟုတ်ဝိပတ်ဆိုတော့ဝိပတ်လို့ပြောလိုက်တာ ਨੇ ဦးစိုးတို့စိတ်တည်းမှာနားလေရမှာတီကိုဖြင့်အာတီကိုငွေနဲ့မာရင်နိုင်တော့အဲ့ဒီအဲ့ဒါရှစ်ခုထဲကြည်လဲဟဟလာဗျာအဲ့ကြောင့်မင်းတော့တာဘာလို့ပြောတော့ပြောပါတော့တော့ထဲလိုမြေတွေ့လာဗျာ နောက်တော့ကမင်းအားသားဘာလို့ပြောတော့မပြောနဲ့မရှိလို့အားလို့ဝေပံလို့မရဘူးလို့ပြောတာနော်အားလို့ဝေပံလို့ရတယ်ဝိပက်တတ်လို့မရဘူးအဲ့လိုပြောတာဟဟလာဗျာမင်းဣသားပြောလို့ရလားရပါပါပဲအဲဥစင်းတို့ပဲပြောတာဣလို့ထည့်ရမှာလို့သိသွားရင်ဣဆိုတဲ့အနက်ကလေးကိုဥစင်းတို့ဖော်နိုင်တာပဲအဲဣဆိုတာအဲ့ဒီရှေ့ပုတ်မှာခြေနေတဲ့ဝိပက်အနက်ကလေးပဲဟုတ်လားကောင်းဆိုမပြတ်ရွာသွန်းညာအဟဟောနောက်ကကြိယာကြည်လိုက်တော့မပြတ်ရွာသွန်းတာဟာရွာတယ်ဆိုနတ်ကနတ်ရွာတာလားဘိုးရွာတာလား ဒါပေမဲ့နောက်ကရွာသွင်းခြင်းကိရိယာကိုထောက်ထုတ်စီရင်ဒီဝေါ်ကိုနတ်လုပ်ပြီးမှလားမိုးလုပ်ပြီးမှလားမိုးလုပ်ပြီးမှချုပ်ထားစီရသူသေးလို့လားမဟုတ်ပါဘူးအဲ့တော့ဆရာဒီဝေါ်ဒီမျိုးကိုလုပ်ပြီးနေလားတွေ့လားခင်ဗျာအဲ့တော့ဘယ်ဒီရလည်းပဲသွားကြည့်ပြီးငုံကငါအထကရာမကြည့်ရသေးဘူးခွာမပုံရလဲအချင်းနောက်မှရွာသွင်းညာဘာတော်ဘုရားဘာထကရာကြည့်မှာတော့တွေ့လားခင်ဗျာ네ဆရာအောင်တော်မျိုးလို့ဆရာငါငုံကအထကရာမကြည့်ရသေးဘူးခွာမလို့ဘူးရွာသွင်းနတ်တော့ဘိုးပဲပြရတာဟုတ်လားခင်ဗျာ အဲ့အလုပ်ပါဘူးဥစုံဘာကြီးညာကြီးတော့တောင်းတယ်လို့ပြောတာပါဒါပြန်အဘောပေါ်လာလားအနောက်ပေါ်လာလားအမှန်ပါပါဥစုံကဥစုံမပေါ်တော့ရင်တော့မင်းသူပေါ်ပြီး writeData ရည်ဟုတ်လားဗျာဟုတ်ဥစုံတော့အကြောတော့ဘာတွေမှမနှုံးဆိုတော့အထကရအနောက်ပေါ်တယ်ဆိုတော့ဘာပုတ်တော့လို့ကိုယ်ကသိရများဟုတ်လားဗျာဟုတ်အနောက်ပေါ်တယ်ဆိုတာဘာပုတ်တော့လို့သိရများဥရောလက်တွေ့ပြောမယ်ကြိမင်းသားရယ်နှမုပ်စัทထာဟုလားစัทထာပါတယ်ပါဠိလိုပြောရမယ့်အရာဇပုတ်တော့နှမုပ်စัทထာဟုလား အဲ့ဒါဦးတို့ဘာပြောလို့သိရမလို့ပြီးပြီလေအဲ့ပြီးအာမတော်နာပြီးပြီကိုယ့်ကိုဖော်လဲရပြီနားလည်လားမရမင်းတွေ့လားဘုဘောဗလားဘင်းသားနော်ဟာတမပူကြီးတမပူလားရှေ့ပေါ်မှာဘူးဘဖော်မှာလားမင်းအီသားတွေ့လားဘုရားအဲ့ကမြေမထေကရာအဲ့တော့ပါဠိတေကရာဖဲမပါဠိကျတော့အဲ့လိုမင်းတို့မပြောဘူးရာဇတ်တို့ပြောတာဆိုတော့ဟာပါဠိဘာသာမှာမင်းအီဆိုရင်ဘယ်လိုရေးတော့ရာဇတ်တရညောရာဇိနောတိ ရင်ညောရာဇိနောလို့ပြောတယ်ဘယ်လိုပြောတော့ရင်ညောရာဇိနောတွေ့လားဗျာဟုတ်သတို့ရင်ညောပုတ်တော့ရာဇိနောပုတ်တော့တွေ့လားဟုတ်ဒါတော့မအောင်စုံတို့ထက်ကရာရင်ညောတလုံးနဲ့ပေါ်တာတွေ့လားဗျာတွေ့တော့ရာဇိနောပုတ်တော့ပေါ်လို့ရတယ်နားလည်လားဗျာဟုတ်ပို့တော့ပို့တီးတယ်ဗျာကဲအပရဘလားဟုတ်ဟောဒါကြီးဟာကဲရင်ညောလားဆက် ठी လားဆက် ठी နင့်ဣလေဣကိုတို့သရာလုံးနံမတတ်တော့ဗားတဲ့တော့ သတိတေ ma, ာ့သတိတော့တပ်ပရိသမတ်လို့ဖွော်လိုက်ဗားရဲ့တော့သတိလုံးနေတာတရားဆရာကြီးအလုပ်ပြောတာနော်မင်းဤသားတို့အနောက်အိပ်ပြပုံနေပြသတိတော့တပ်ပရိလို့နောက်ကပြောရုံအဲ့လိုမပြောလည်းပဲဒီမှာမင်းဤသားတို့ပုံနေပြဟုတ်လားဗျာပြီးပြီအနောက်ကပြီးပြီသွားပြီရဇဘုဒ္ဓမင်းဤသားဒီပြီးသွားပြီဒီတရားဆရာမပြီးသေးဘူးမင်းအဲ့တော့သတိတော့တပ်ပရိလို့ပြောလိုက်ဟိုးအဲ့လိုလိုက်ပြောနေရလားွက်လားဗျာမပြောနေနဲ့ဒီမှာပြီးသွားပြီအနောက်ကနောက်လည်းလားဗျာအဲ့တရားဝေါ်တာတွေရှောက်ထည့်နေရတာဗျာအဲ့မှာဘုဇုံတို့ခက်တယ်ထင်တာဗျာမခက်ပါနဲ့ အဲ့ဆိုတော့ဦးဇနောပါဠိတရားတတိယလို့ပြောတဲ့ဤကိုပါဠိလူမျိုးတွေကဘာလို့ပြောတော့ဆိုတော့ဆတ်တိလို့ပြောတယ်ဘာလို့ပြောတော့အာတို့ပြောတဲ့ဤကိုပါဠိလူမျိုးဘာလို့ပြောတော့ဆတ်တိလို့ပြောတယ်တွေ့လားခင်ဗျာဆတ်တိလို့လိုက်ပြောယူမယ်တွေ့လားခင်ဗျာမခက်ပါဘူးမခက်ပါဘူးတပ်ပရိလို့ဘာလို့ပြောတာအုံးဆိုလို့ကျင်တပူရိသတတထိုသူဤပူရိသောယောက်ျားအတိအော်တပ်ပရိမှလည်းရှိရဤနောက်ကယောက်ျားအတိတွေ့လားခင်ဗျာအဲ့လိုပြီးသားဘူးလား အာကြောင့်မတပ်ပရိလို့ထည့်လိုက်တာတပ်ပရိသောသရဏေတူလို့တွေ့လားခင်ဗျာဘာလို့တပ်ပရိလို့ပေးရတော့တပ်ပရိသောသရဏေတူလို့တပ်ပရိသောဆော်မားရှီယာတတ်တာထူသူဤပုရိသောယောက်ျားအတိတွေ့လားခင်ဗျာတူနေဘူးလားတူနေပါရဲ့အာကြောင့်လောသတိနာမဘာလို့ပေးလိုက်ပြန်တော့တပ်ပရိဘောပါလားခင်ဗျာဒါကဘာအရေးရာဇတ်ပုတော်သည်အာဘဖို့တဲ့အခါမှာဘာဖြစ်သွားရတော့သတိပုဒ္ဓတပ်ပရိသမဘာဖြစ်သွားရတော့သတိပုဒ္ဓတပ်ပရိသမအဲ့တော့အာဘဖို့လို့ဖြစ်သွားတာပဲခင်ဗျာနားလည်လားခင်ဗျာ အဘလို့နည်းနည်းပြန်ပြောတာနော်။အဲဘာဘိုလ်တို့တည်ရင်ဘာအနှဖွင့်ရမယ်လို့ទីသွားရင်အထက်ကရာဆေးအဖေါ်တော်မှကိုယ်တိုင်ဖေါ်တတ်သွားမယ်နားလည်လားဗျာ။ဟုတ်။အခုကဦးဇင်းတို့ကဘယ်လောက်ပြောတယ်အကောင်းဆုံးဆိုတော့ကိုယ့်ကိုယ်ဖေါ်ရမှာမဟုတ်ဘူး။ဟုတ်။အထက်ကရာဖော်ပြီးပြီးတော့၄ဖော်ရတယ်တွေ့လားဗျာ။ဟုတ်။ဒီအထက်ကရာအမှကြိ။အဲတိလကံပုဇာအဖြစ်ဆုံးစာမျက်နှာ90နေတဲ့ဒုတိယနေ့ကဒီတော့တတ်တတ်ရေးပြီးမှဘာဘိုလ်လက်လက်ရေးတဲ့ကံမှဦးဇင်းတို့လည်းဟိုလက်ရေးရံကို ได้เมียนๆยี้တော့ชื่ออ่ะပြောလိုက်ยัดလိုက်แลยွေးလိုက်တို့ไม่ผิดไม่ถูกตั๊ดๆยี้ပြင်มั้ยล่ะเบี้ยตั๊ดๆเปลี่ยนยี้ပြင်ยี้ပြီးတော့จานนี่ละရှိပါเลยยี้ပြီးတော့จานนี่ဖတ်ပြเลยได้ถ้าอูยี้ပြီးတော့ဖတ်ပြเนี่ยเนาะเดี๋ยวดูเดี๋ยวนี้ตัดไอ้ဖြีตาပဲตุ๊ละเบี้ยตุ๊ละเบี้ยงั้นวุ้ยဆိုรานกูหมูชิ้นอ่ะบาเลอร์วุ้ยวุ้ยยี้ท่าเอาละอูซิโลเมียนมาနိုင်ငံเนี่ยอะหลุนกูปอกหัวหมูวุ้ยท่าโลไม่ตื่นอูว่าวุ้ยเนี่ยอันนี้ အရင်မှအမကြီးဒုတိယအမကြီးလာဝီဣတဲ့ဝိဝိဒအနဟောသည်အဖြစ်ကိုသိစေပါသည်လို့တွေ့လားဟုတ်တူရေးတဲ့တဲ့ရေးလိုက်ဝင်လေဟုတ်လားဗျာအထူးထူးအပြားပြားတို့တို့ဥစ္စာဘာမှလုံမရတော့မဖြစ်လို့ရတာတွေ့လားဗျာဟာကျုပ်ကအဲ့နဲ့မရဘူးတဲ့မမဝိဒရဲ့လေအဲ့တော့အနက်ပဲတွေ့လားဗျာဥစ္စာလုံးတော့အထူးပြားပြားရတာအမြဲတမ်းအနက်ဝိဒပါဠိရဲ့အနက်တွေ့လားဗျာဟုတ်မှတ်ရနေလားဟုတ်အဲ့လိုရေးတာလို့ဖွင့်ရတာမရေးတာဒီမဖွင့်နဲ့ ဝိဒါတို့ထူးတလည်းရင်အထူးတူးသေးတာလိုပဲဖွင့်ရရတယ်ဗျ။ကဲဝိဥပ္ပတ္တတော်ဝိဒါအ ਨੇ ခေါတိအဖြစ်ကိုသိစီပါသည်တွေ့လားဗျာ။ဟုတ်။နောက်တခါရှိရဥစုနဲ့ဝိပစ္စနီကတမတ်ဖို့ဆိုတော့သူကပါဠိတော်မှာဆတ်ထားတာ။အဲတော့အထက်ကပြန်ခွဲပြေးတာဥစုမေဝဝိပစ္စဝိဝိဒါပစ္စနီကဝါဒာတယ်တွေ့လားဗျာ။ဟုတ်။ဥစုမေဝတပုတ်ဝိဒါပစ္စနီကဝါဒာတပုတ်ခွဲပြတာလားတမတ်လား။တမတ်။ဟာပုံတွေအောက်ကသွားကြည့်လိုက် အလားပုံသေးဟုတ်လားဗျာကျွတ်တဲမတော့နာမည်မတတ်ထားဘူးနာမည်မတတ်တော့ဘောက်ကိုတက်ကိုနှစ်ပုတ်ဖြတ်တာလားတမတ်လားတမတ်အပြည့်စုံပြောမယ်တဘုတ်သေးဝနှစ်ပုတ်တဘုတ်သေးဝနှစ်ပုတ်ဖြတ်ရင်တမတ်ဟုတ်လားဗျာဟုတ်ပါဘူးမြူရင်းကဥစုဝိပဿနာကဝါတာလို့တဘုတ်တဲရှိရနော်ဟုတ်ပါဘူးဝိဘတ်တလုံးဆုံးတဲ့တဘုတ်ပေါ့ဟုတ်လားဗျာဟုတ်ပါဘူးဝိဘတ်တယံတန်ပဋ္ဌံဆိုတော့အဲ့တဘုတ်သေးဝနှစ်ပုတ်ဖြတ်ရင်တမတ်တမတ်လားဝုချိုလားဝုချိုအဘိဓာန်တတ်တမာတာနှစ်ပုတ်ထဲမှာ ဥဖြပြပြလိုက်တဲ့အခါမှာရှိဝိပ္ပနဲ့လေးပေါ်လာတဲ့အတွေ့တမတ်ပုတ်ရဲ့အနဲ့ပေါ်လာတဲ့အတွေ့တမာတာလင်္ကထသောင်းနနာဟုတ်လားဗျာတချို့ကလည်းအဲ့ဒါဗရဒ္ဓထပြီတော့တမာတာလင်္ကထလင်္ကဗရဒ္ဓထသောင်းနနာလို့ပြောတယ်ဟုတ်လားဗျာသုံးချက်ဖြစ်သွားတာပေါ့အဲ့တမတ်ပုတ်လူတိလိုက်တာနဲ့သောင်းနနာဘယ်နှချက်လာမလို့သုံးချက်အဘိဓာနထာတမာတာလင်္ကထာတမာတာလင်္ကဗရဒ္ဓထာသုံးချက်လာမလားဟုတ်လားဗျာအဲ့မြန်နန်းတို့ချက်ချင်းပေါ်တော့ပုံဗျာစမ်းသမ်းမင်းတို့ပုံတိတန်းကြည့်တာဗျာ ဝရအရရတမတ်ဘ oh. ာတမတ်ပ oh. ြုံးဆိုတာပြောရအောင်ဥစုမိဝဧဝပါဘူးလားပါတယ်ဧဝရရအနဲ့ကတို့တရားမှာအဝါဒါရဏအနဲ့လို့ခေါ်တယ်ဟဟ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 ဟ ဆိုင်စားလို့ပြောအောင်ဒီတရေရီပြရတာဖြစ်တဲ့အွ bacteria, ဲကအေဝတ evet> ်ဆိုတဲ့နိပါရဲ့အနဲ့ကတရေရီလိုဘာနဲ့တော့ဆိုရင်အဝါဒါရနာအနဲ့ဘယ်သူတို့တရာကြနေမှာနိဝတာပနာဝါဒါရနာတဏိဌာပနာဝါဒါရနာနဲ့ဆိုကြတယ်မလားခြေကနိဝတာနဲ့တဏိဌာတိဘေးဖက်လိုက်နောက်အဝါဒါရနာကြည့်လာဗျာအဝါဒါရနာအနဲ့ဘာလဲတော့ဝါဒါရနာအဝါဒါရနာလီပါလာလို့အဝါဒါရနာကမ္မဓာရီတမတ်လို့ပြောလိုက်တာဘာလဲတော့အဝါဒါရနာကမ္မဓာ ဥစနောတမအကျေ32ပါး རེམ་ အဝါဓာရဏပါရတမတ်ကအဝါဓာရဏကာမဓာရီတမတ်တွေ့လားဗ <laughs> ျာအဲ့က <laughs> ာမဓာရီတမတ်လို့ပြောလိုက်တာတော့ဘောလားဗျာဘူးလား तू ว่าတော့အဝါဓာရဏကာမဓာရီတမတ်ဝစနတပြုရမှုသိစေပါသည်တဲ့အဲ့လက်ချင်နေရာမဟုတ်ကြီးဗျာအဲ့ပုံပုံမြင်လိုက်တာနဲ့ဩဤဝါဆိုရင်ဝါရဏဒါဆိုရင်ကာမဓာရီတမတ်ဩချင်းချင်းတန်းမြင်သွားတာအတိုင်းကြီးဒီတမန်တော့နည်းနည်းပြင်ဆင်ဖို့ ωμα လို့ပါတာဗောပြင်ဆင်ပြီးတော့ကြီးတို့ရှင်ကုစနပုံချောင်းတော့လိမ်တယ်ဓာတ်ပြန် ဒီနံပါတ်6အားဘော်ဖော်လဲဆိုတာဘာပုတ်လဲလို့ကိုးရင်သူ့အနက်ကိုဖော်တတ်ပြီးဟုတ်လားဗျာသူ့နဲကိုကြောက်ကတော့မသိဦးဆိုမပူနဲအထက်ကရဆီဖော်ပြီးလားဟုတ်လားဗျာနောက်ကရွာရာဘာရုံးတော့မသိတော့မသူမေခေါင်းမူးရဖော်ပြီးလိမ့်မလို့လားဗျာဘူးမနေနားအထားတွေရတက်တိနားဟိုဟောပြောလိုက်ပြီးနော်နေရုတ်တိနေရောက်လားဟုတ်လားဗျာနေရုတ်တိနေဆိုတော့နေရုတ်တိနေကိုဒီတော့သူ့အတက်ကိုတက်တက်ရေးပြီးမြဲရေးနေလားမြားနေလားမို့လို့လောဆက်မရေးခင်မှာဒီတိုင်းဖတ်ပြန်ဖတ်နားဗျာ ပင်စောဖတ်ပေတူတူပဲပု္စောဟုံးဖတ်ဖတ်ဘာဖတ်ဖတ်ဘာတူတူပဲပု္စောဟုံးဆိုတော့လူတိုင်းဖတ်တာမို့လို့ဘုံကြီးလည်းဖတ်တာမို့လို့ဘလူတွေမေးကြတုံးဘလူတွေပြေကြတုံးလို့အတူလက်ယူကြတာမို့လို့ပု္စောဟုံးတိုက်အဲ့လိုပြတာဗျာတူတူပဲဘယ်ကြမ်းတော့လို့တူတူပဲဒါဒါသိမှာပဲအားကျွန်တော်အောက်ကိုသွားမယ်တဲ့နံပါတ်9နံပါတ်9ရုခဟူသူမြေတာဟဟာဗျာရုခကရူဟာတခပ္ပစီခပ္ပစီစရ ရူဟာခအဲ့လိုဖြစ်နေနော်ရူဟာခဆိုတော့ဟကခခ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 ခ งัวเชิดอยู่แล oh. ้วเส้นน่ะแล้วล oh. ่ะ भैया ฮะก็ต oh. ัวอกวัจูก็ฮะก็ตัวกกวัจูดูไม่ดูทันล่ะ भैया ได้มั้ยลงเส้นมีเฮ้ยสองตชาล่ะวัดดูเส้นน่ะวัดดูเส้นน่ะไอ้เราจอมมุโกกกวัจูเส้นตูได้อายฮะว่าลงกาจีปิ้วไล่ทาตุ๊ดล่ะ भैया โดป่าวล่ะนอกกับขากวีติอาตริตะที่มาปาลุไม่ตูได้กาจียะล่ะเนาะอะนอกกับปุกก็องค์ตาวุ้งมันဖြစ်นี่เลยโซจักบาซุตาวุ้งมันဖြစ်นี่โหลจนฮะตาวุ้งมันอยู่อ่ะมาตาวุ้งบูโร အေးဒါတွေးလို့ဆိုပြပထမအခ္ခရာတတိယအခ္ခရာဆိုတာသတိတတွေးဘောဆင်းရတာဟဟလားဗျာတကောင်အခါခွေးရအတ္တိရရတယ်ဘာလို့မတူတဲ့ကာကြီးလောက်ရတာနော်နောက်ကပထမအခ္ခရာနဲ့တတိယအခ္ခရာဆိုတော့အခ္ခရာတွေဖြစ်နေလို့ရှိရင်သတိတတွေးဘောတူပါဆင်းရမှာဟဟလားဗျာဟိုမှာဗျဘုတ်တော့ဘူဇဒံတပိစီဘူဇဒံတပိစီဒါမှဇာခွေးဘာလို့လောက်လိုက်တော့တာတူလိုက်တယ်ဘာကြောင့်လဲနောက်ကတပေါဆင်းလို့ရအောင်တူတူလာဆင်းတဲ့အခ္ခရာဖြစ်နေလို့တွေ့လားဗျာဒါပြီပထမအခ္ခရာနဲ့ တတိယခရာကတူရာဆင့်ရတဲ့ဒရိဒထွေးပေါ आ, ့။တာတိပြန်ပြောတော့နော်။ဟုတ်ပါဘူး။ဆာကြောင်တော့မဟုတ်ဘူးနော်။တာတိပြန်ပြောတော့နော်။ဟုတ်ပါဘူး။သိပြတော့ပြန်ပြတာဗျ။ဒုတိယနဲ့စရိုဒခရာကမတူရာဆင့်ရမယ်အတရိဒထွေးပေါ့။အဲ့တန်းပြုလိုက်မယ်မိတိတာတို့မစွရလာဗျာ။ဟာဒီမှာဟာ။ပါဠိပြီးသွားတော့ရုပ်ခါလေ။ဘာလို့ရုပ်ခါလို့ပြီးသွားတာရော။ပါဠိလိုမျိုးကဆင့်ပြီးပြောတဲ့အချက်ရှိတယ်တွေ့လားဗျာ။တူတလေပေါ့။တို့ကဆင့်ပြောတာကွာလေ။ဒါဆိုဆင့်လေဆိုတော့ဒုရခမဟုတ်ဘူးရုပ်ခါလေတွေ့လားဗျာ။ ဗမာလုံးပေါ်ဟာပြောက်သွားတော့ဆိုတော့ဟာခါကွေးပေါ်ဝှက်ချင်းမတူလို့ဝှက်ချင်းတူတယ်ကာနဲ့ပြောင်းစင်လိုက်တာတယ်ွက်လားအဲ့ဒီပြောင်းလိုက်တာဘယ်ရုပ်တွေလို့ပြောတာနော်ဒါပြန်ဟာကိုခါကွေးပေါ်ဆင်းလို့ရအောင်ဗာပြုတ်လိုက်တော့ဒီတနေရာလေးပြောတာမဟုတ်နော်ဘာလို့နောက်ကဘာလို့ဒီရှိရဓာတုရင်းကိုပြောင်းပြောင်းပြီးတော့ဝေနောက်ဝိကာရနေတို့ဒီနည်းနဲ့ရုပ်တရက်နေလာအောင်သိအောင်လို့နောက်အခရာကိုဆင်းလို့ရအောင်လို့ဗာတဲ့တော့တာနာဆင်းလို့ရအောင်တော့တော်လာပြီ ဒါမြေရုခရူဟာဒခပစ္စည်းဟောအဲ့မှာခါခွေးလေးကပူနေရတာပစ္စည်းပဲတို့လားခင်ဗျာပူနေပစ္စည်းနော်ခါပစ္စည်းဒါပြလို့ရှင်ရူဟာဒလို့ဘယ်လိုတို့သိနိုင်မှာရော ਨੇ မိကွန်းမိစားဖြစ်လေဟုတ်လားခင်ဗျာအဲ့ကြတော့ဝိဓုဆိုဘိပကတိဘူးရုပ်ဆိုကြည့်မြင်ခင်ဗျာအခြားဘုံရေးကြည့်မြင်ရူခတီတရူခတီတရုပ်ကော วิจูโซบีปกติไก่วิจูหลบอาฉะบู่ยี้เจล่ะรุกฏิဖြစ်เนี่ยเบยรุกใครบารုံอุซินโนติมายี้ท้าตโลเมียวรุกกฏิหม่อมด้วยละเบยรุกขฏิหนอถ้าซุตเก๋กะหม่อมบู่ตะเก๋อะบะดุยรอฮ่าฮ่าออกกะไล่ดาวิจูโซส่งยี้ละยีนตะนี้อาฉะบู่ถั่มาปกติดาดอนนี่ป่าเร่ตุ๊ละเบยกาจี้อะบาดอนดอนมานู้ตี้เจินดูเจินปกติปุกกุเปลี่ยนเจลรุกขะตุ๊ละเบย အဲ့တော့အချပ်ပုဂ္ဂိုလ်ကြီးပြောတာနံပုဂ္ဂိုလ်ကြီးပြီးတော့လက်ကိုချပြမယ်အာရုဟံတော်တက်ရောက်လတ်တော်ဘာလဲတော့အာရုဟံတော်တရားတာအဲ့မှလဲရူးတော့မှဗာလိပဲရှိတော့ဟာပဲအာရုဟံတော်တွေ့လားဗျာဟုတ်တွေ့လားဗျာဥဒ္ဓနောဏိတိမှလဲအာရုံชအာရုံชအရုံชဏိတိအော်ရုံชအရုံชဏိတိတဲ့ဘာတွေမှလားဟုတ်အာရုံชမှာชမှာဟထူးလေးပါဘူးလားဟုတ်ဟထူးလားဟာပဲလားဟာပဲရူးတော့မှတွေ့လားဗျာ ရုံစားရော ruena mahabe si de la be ya ဒါဖြင့်အာချက်ပုဂံမှာပကတိဓာတုပကတိတက်ကိုပြရမှာမဟုတ်ဘူးကိတ်ပုဒ်ရာလည်းပဲပကတိဓာတုပကတိတက်ကိုပြရတယ်တွေ့လားဗျာရှင်းတတ်ရင်မြင်ပါတယ်တွေ့လားဗျာဒါကြောင့်မလို့ရှင်းတတ်ရင်မြင်တယ်ဥစ္စေတော့အဲ့လိုဓမ္မစသတ်သတ်တွတ်ချပြရတာဖြစ်နေလို့ဆိုတာတွေ့လားဗျာအဲ့လိုကိတ်ပုဒ်ဒီအာချက်ပုဒ်သူဆယ်ပုကြီးဝင်းအဲ့ဓမ္မစဆက်ကွယ်ပြပုဒ်တော်ထောင်းချင်းတထောင်ကွယ်ကြီးတွေ့လားဗျာဒါကြောင့်အာချက်ပုဒ်ဒီကိတ်နတ်ပုဒ်ကိုကြည့်ခဲ့တဲ့အခါမှာ နောက်အခ္ခရာလေးကဗာအခ္ခနာနဲ့ရေးခဲ့တဲ့လိုသတိထားသူကဓာပစ္စည်းတွေလဲနေတယ်တို့လားဗျာအမှန်အုစနုရယူသားယူ í တောက်လျှောက်ကြည့်ခဲ့တာအဲ့ဒါဆိုတော့သတိမထားခဲ့လို့အဲ့ဒါမရဘူးဖြစ်နေတယ်တို့လားဗျာခုမဆောက်ခွဲတော့သွားထင်တာတို့လားဗျာကျုပ်မှာမြေတို့ပြောမြတ်ကြည့်လက်ဘတီတီဘာလဲတော့လက်ဘတီတီအဲ့မှာလမ်းနောက်မှာဗာလိနဲ့ဆုပ်ခဲ့တော့ဘာကောင်ဗာကုန်းနော်ဒါဖြင့်အုစနုကိတ်ပုတ်တစ်ပုတ်မှလာတွင်းနောက်ကဗာတန်းထဲ့မနေတော့ဘာဘာတန်းထဲ့မလဘတွေ့လားဗျာဒီပုတ်တစ်ခုကြိုးပြရမယ်နော် ladder ဓာတုဓာတ် osaur ໃສດ້ວຍຫຼາໂຮອໍແທກກະສະလုံးວ່າဓာຕຸພິ່ນແນ່ໂນဟုတ်ອ້າဓာຕຸຍະບຸດຸແລ້ວໂຕສັດແປງພໍແມ່ຫຼາອະບຸດຸແນ່ຕ່ວແກ່ເດີ້ဟုတ်ແລ້ວ ladder ບາດແດດເດີ້ຕະຫຼາດດ້ວຍຫຼາຊື່ຫຍາດີຫຍາໄດ້ເລິດແດດຄວນນໍາມົງໂນຜູ້ມີແກ່ຜູ້ເດປົກນະຄ ્વ ແລ້ວໄດ້ຫຼວດຫຼາໄປອັນຊັດປົກມາຊີ້ແດດປກະຕິດັກກູອັນອ່າຄ ્વ ແດດນັ້ນປົກໂຕຄູຈີ້ໃສ່ອໍບໍ່ເນີປິ່ນໄດ້ຈະລະບໍອັດ ပဲလားအခုဥသေတို့ပြောတာအဲ့လိုမဟုတ်ဘူးမှရတဲ့ခါလဲရတယ်လားဥသေတို့လေဒါနာပြုခဲ့ဘူးလားဒါနာပြုခဲ့ဘူးလားမရတဲ့ခါလဲမရမရတာလားကဲကစီနှဲ့ခဲ့ဘူးလားကစီနှဲ့ခဲ့ဘူးလားလောကရန်လားဒါနာမြစ်စရိယလားဒါနာမြစ်စရိယလားဒါနာနာနမြတ်အဲ့လိုအကြောင်းလဲသိအောင်လုပ်ကြအောင်ဒါဓမ္မတာဝင်လူကရတဲ့ခါရတယ်မရတဲ့ခါမရဘူးကဲအကျောတော့မတလမဆုံးကတ်ကတချင်ကြည့်တယ်99ရဲကဆုံးမကတ်ကိုဆိုရင်ကိုလူခဲတာတခါတော့တွေ့လားဗျာကိုနှုတ်ခဲ့ရင်လားဂျုံလားတွေ့လားဗျာ ဆုံးကတဲ့တပ ాయి ရာတရာတရာတအားကောင်းလို့ဥစဉ်ချင်နေုံးမဲဥစဉ်လို့ပြုကြတဲ့ကုတို့အချိုးပင်းတန်းလာတာတွေ့လားဗျာဟာငါကုတို့ကအချိုးပင်းတန်းလာပြီဟာဒီလိုလည်းသိကြအောင်ဟာဟိုတခါကြီးကတော့တော်တော်သရာကောင်းတာဟာမကတုကတ်တော့တို့ဒီနေ့တော့စားကြောပေါကွာလုံးနေမလို့လို့ကုကန်အချိုးကိုကိုမစားတာတွေ့လားဗျာအေးအဲ့လိုလဲသဘောပေါက်ကြအောင်ဗျာတချို့ဆရာတော်တွေမြေဘလောက်ကဘုံကြီးတယ်ထားအောင်ဟိုတခါလဲတပြည့်ဟာလေးလည်းဝက်ပေါင်းဗျာတပြည့်ဟာလေးဝက်ပေါင်းဗျာနဲ့ဟာဆရာတော်ဆိုလို့ဒုက္ခဒုက္ခနဲ့အော်ရတာတပြည့်တော့တော်တော်တထယ်ဆိုလို့ချင်းအကြိုက်ဝဲရတာလေ ตัวဒီနေ့ဝတ်မကြအောင်နောက်တခါလည်းတို့ရလည်းဝတ်ပေါင်းပြန်ထုတ်လိုက်ပြန်มิဟိုအားတော့မတော့တော့ရင်ဘုလို့တော့မပေါင်းသေးပါဘူးသူနောက်တော့မှထောက်ကိုရပြန်มิတွေ့လားခင်ဗျာဘုံကြီးလုံးနဲ့မြဲအဲ့ဒါခဏခဏလက်ရတယ်ခင်ဗျာဟုတ်လားခင်ဗျာဟိုဒီလိုညံ့ညောလေးတော့မဝဲရတော့ဘူးဘုံကြီးလုံးနဲ့တအားကြီးဆန်းဆန်းပေါင်းမင်းနေအောင်တင်းရင်လည်းမနှက်ခင်းပါနဲ့သုံးရင်ပြည့်ထားတယ်အဲ့တင်းရင်မှလည်းဘုံရနေနေသာတော့ဟိုဝင်ကြတော့ဂျင်းနေဂျောင်းယောက်တော့ဂျင်းနေပြည့်អွန်းတွေ့လားခင်ဗျာဒီဘုံကြီးလုံးလုံးနဲ့အန်တတ်တယ်เนาะကိုယ်နဲ့မျက်တော့အောင်လည်းဘုံကြီးကြပါခင်ဗျာဟုတ်လားခင်ဗျာ ရူရတီရိုကိုဒါပြန်အချက်ပုံးမှကြိမှပကတိတွေ့နေတာလားနံပုံးမှလည်းပကတိမရှိဘူးလားပကတိဆိုတဲ့နေရာမှာဒုတိယအလုံးလေးနော်ဒုတိယအလုံးလေးကိုသတိထားဖတ်ခဲ့ပါလို့ပြောတာနော်အကောင်လုံး၅လုံးပြပြီးတော့ရူရတီရောရူရီရောတိရောအကောင်ချောဖတ်နေမှာစိုးလို့ဒုတိယမြောက်အလုံးလေးကိုဒီပုံနဲ့ချင်းပုံစံကိုပြောင်းချင်လို့ပြောင်းရတာလားအဲဒီပုံစစ်လို့ရအောင်လို့လားဝက်မတူတဲ့ဓာတ်တွန်ကိုဝက်တူတဲ့အက္ခရာပြောင်းတာတွေ့လားဗျာရိုးရတာသူကြမုံနော် ဝတ်တူတဲ့ဒါတုံပြောင်းတာအရာယူ၆ချက်နေလို့ဦးစင်တို့တကယ်မွေးမုတ်ပဲကြိတ်လိုက်တာအဲလတ်ထလူကြီးမေးကွာအဲမွေးဘုတ်ကမလုပ်ခဲ့တော့လာဘလူကြီးခဲ့တယ်လက်ပတ်တလူကြီးခဲ့တယ်အဲဆိုဘာကုန်းလက်ပတ်ထတွေ့လားဗျာဦးစင်တို့မဒါတာဘာဟီဟီဒါတာသတော့အရာဘာဆုံးနေတော့မှဓာပြုထားခြင်းကြောင့်ဒါကြောင့်အဲ့မှာမွေးရင်းတုတ်ထဲမှာဘာဒါတုံဖြစ်ခြင်းကြောင့်လက်ပတ်တဖြစ်ပါသည်နဲ့ဟိုတော့စဉ်သွွားကြနေရတွေ့လားဗျာဟုတ်ပါဘာလိဖိုင်နဲ့တော့တို့တို့တော့တွေ့လားဗျာဘာမှတော့စဉ်သွန်တက်တလည်းမလို့ရဘူးစဉ်သွန်ကြီးကလည်းတက်တာ တော်လည်းသိရပါလား။ဟုတ်။ဒါပြန်ကဲကိဗီဂျိုလို့အာချပု။အာချပုရဲ့ရည်ကြည့်တော့ရုဟတ္တိတွေ့လားဗျာ။ဟုတ်။ဒါပြန်ကိဗီဂျိုဆိုတော့ကြည့်ရမှာလားအာချပုရည်ရမှာလား။အာချပုရည်ရမှာ။ရပြီနော်။ရုဟတ္တိရပြီ။အဲ့မှာပကတိဒါဒုံလေးပါလာပြီရူနောက်မှဘာသူလဲတော့ဟာ။ဒါဆိုရုခကာကြီးနဲ့သာပြောတာဒီတော့ဘာဘာနောက်ွဲရမှာရော။ဟာနဲနောက်ွဲရမှာ။ဒါပြန်ရုဟထတ်တွေ့လားဗျာ။ဟုတ်။ကဲရုရုကာကရုဟထတ်ဆိုတော့ခါခွေးပုံနေဘူးလား။ပူတာပစ္စည်း။ バレロปูราปิสิโธบอปล่ะปูราเลียบาတော oh. ့ปิสิปูเ like นี wise, ่ยบิ้วเลียบาတော့ปิสิอเกยล้วยဟိုตัปปะซูยะบาซอตัปปะดอกหลุอยู่ไลบิอุซนอตัปปะตูโพงนี่จ้าก็เลยมีกวนอย่างตรงมีเลอะอุเมกว่าแกตูมะซอมจะดาอัจจะกว่าซุปญาขัดถายิซอมเล่าได้สิเบยอ่ะตุ๊ดล่ะเบยอ่ะเอ๊ะอะลุโพงนี่จ้าတော့ตูโกไนก็แล้วเวใส่ก้อมไม่สิหูตูโกไนก็แล้วอะแคแค่เนี่ยอแหมอแร่นจ่มมาแล้วสงตะยาสูลงเชิงอะยึ่งเนี่ยတော့มาไม่จ้องออกဖြစ်มาเบยอ่ะอะลุบုတ်ก็เลยสิเบียนเลยณ่าจ้าတော့ ကိုကခက်အေ выход, e ာင်မေးပြီမယ်လို့ကိုကရထားရင်တွေတယ်တွေ့လားဗျာအဲဒါကိုရဖို့ပဲလိုတယ်ဘာပဲလိုတော့ကိုရဖို့ပဲလိုတယ်ပုံစံခက်ဖို့မလိုဘူးကိုရဖို့ပဲကိုရဖို့ပဲလိုတယ်ဟဲ့လားဗျာအဲဆိုဆန်းဆန်းအလိုလိုလေးတွေလေလေးတွေကြီးဖြစ်နေတာအလိုကိုမမတူဘူးလားပေါ့စိတကောင်အဆီကျိုးလေးညိနေတာကိုအဆီတို့ညိနေတော့ယုံနေတာဗျာအဲခါပြတ်သွားအောင်ခေါင်းကယုံတော့ခေါင်းပြတ်သွားအောင်တားခနဲ့တွေ့လားဗျာတားခနေတာအဲ့တော့ဆင်ဟိုအဆီကျိုးနဲ့တွားစီကြည့်ပါဦး ပါစင်ရုံဟာရုံဟာလို့ပြော။အိုးရုံးစရာမလိုပါဘူး။ကွာနှမ်းလိုက်တာနဲ့ဖောက်ကန်းပြသွားမှတွေ့လာဗျာ။ကဲရုံးစရာလူသေးလား။မလိုပါဘူး။အသေးအံရုံးကြရမှာမဟုတ်ဘူး။နားလေလားဗျာ။ဆင်လိုအာကြီးခြင်းအဲ့လိုသဘောသိတဲ့ညာအာကြီးလို့ခြင်းနှမ်းလိုက်တာနဲ့အရှိလေးရာအာမထုပဲလဲပြတ်သွားတယ်လို့ဥစဉ်တော့ဒါလည်းအာမထုပဲနဲ့တသားလေးလေလေလေးအောင်းပါရမှာနားလေမှာဘောပေါလားဗျာ။အားကြောင့်မလို့ဆင်အားကဲတို့နားလေမှုအာကြီးအောင်လုပ်ပါ။ဒီမှာလည်းပဲဓာတုရုပ်အားလုံးရဲ့ယူတက်နီကိုပြောလိုက်ပြီး now နောက်ပစ္စည်းကိုဆင်းလို့ရတဲ့ဝက်ကံပြောင်းတာတွေ့လားဗျာဝက်တူပြောင်းလိုက်တော့เนาะခါခွေးဆိုရင်ခါခွေးနဲ့ဝက်တူကကြီးပြောင်းလိုက်တာဆင်းလို့ရအောင်တွေ့လားဗျာဗုဒ္ဓဘူဇဒတတပည့်စီဘူဇဒတလို့ဖြစ်နေပြီဟာတာဝင်းမူပေါ်ဆင်းလို့ရအောင်အဲဒီဘူဇာမရှိတဲ့ဇာလေးကိုတာဝင်းမူပြောင်းလိုက်တော့ဗုဒ္ဓဖြစ်သွားတာတွေ့လားဗျာကြည့်ဗုဒ္ဓကိုရုပ်ရက်မယ်ဘူဇဒတတပည့်စီတာပေါ်ဆင်းလို့ရအောင်ဇာောက်ဘာလို့မနှော့တာပြူတာပြူဇာကိုတာပြူဘာတဲ့တော်ဇာောက် အဲ့ဘက်ကတော့အတစ်တွေလဲပါတဲ့အခါကျတော့ပြုတ်တဲ့အခါမှာတုံးနေမတော့ပဲနဲ့ဤလူတိနာမည်နဲ့တက်တဲ့အတွက်ပြုတ်ဆိုတဲ့စကားပါလာလို့ရှင်နာမည် list တတ်ထားမယ်ဗျာဝဏဝိကာရနိရုဒ္ဓိဘာလဲတော့ဝဏဝိကာရနိရုဒ္ဓိနာအတစ်ပါလို့ပြောတာနော်ဝဏဝိကာရနိရုဒ္ဓိဒီနေ့အချိန်မရတော့ဒီကူပဲပြောတော့မယ်ဒီနေ့ number 10ရောက်လာပြီအဲအကုန်လုံးကိုဒီတော့အသာအတိုင်းအကုန်လုံးပြန်ရေးပေးမယ်ဗျာအဲ number 1 number 1ကတော့အဲ့နဲ့ဆိုတော့တော်သီးခြားလုပ်เสียမှလို့ number 2အတက်တင်ပေးမယ် နဲ S <S ့တက်ကြင်စာစရုကထုတ်တာ၃ဘဲကြာ5ဘဲကြာထုတ်တာလိုလည်းလေးပြုတ်ဆိုလို့ညံဗာနီးတဲ့တော့ဝဏ္ဏဝိကာရကာရဆိုတာပြုတ်လိုက်လားတွေ့လားဗျာကရတ်တော့ဆိုပြုတ်လာလေဝိဘယ်လိုပြုတ်လိုက်တာတော့ထူးခြားအောင်ပြုတ်လိုက်တာဟာပင်ကဝဟကလို့ထူးအောင်တော့ပြုတ်လိုက်တာအခ္ခရာထူးခြားအောင်ပြုတ်လိုက်တာဟဟုတ်လားဗျာဒါမှမဟုတ်ဝဏ္ဏကအခ္ခရာနော်ဝဏ္ဏကဟအခ္ခရာကိုဝိကာကြီးအခ္ခရာအားဖြင့်ထူးခြားသောအောင်ကာရပြုတ်လိုက်တာခဘောစင်း